ဒီနေဝတ္တကဏ္ဍနေရဏဘုံရောက်မယ်ဆိုတာသူတို့သိနေတဲ့အတွက်တကယ်ဆိုရင်ဒီဘုံမှာကဘာပေါင်း၈၀၀လေးတောင်နေရမယ်ဖခင်ကလည်းမဖူးရဘူးဆိုသူတို့သိနေတယ်ဒီဇံကိုသူတို့ကဝင်စားမှုမပြုဘဲနဲ့အေးစေးနေလိုက်ပါလားမေးကြတယ်ဒါပေမဲ့အဲ့ဒါကိုသူတို့ကဒုက္ခလို့မမြင်ဘူးသစ္စာဆိုတာဒုက္ခလို့မြင်ပါလေအဲ့ဒါဒုက္ခလို့မမြင်ဘူးဖခင်ကသူမတွေ့ဘူးဆိုတော့သူတို့သိတယ်ဘာဖြစ
ဥဒနာမျိုးအဲ့ဆိုဒုက္ခကဘာလို့ဆိုတာအသက်ရှူရတယ်ဥပ္ပခာအသက်ပစ္စမေဇာရမယ့်အသက်မရှူဘူးအဲ့ဆိုသူက compare လုပ်ကြည့်တဲ့အခါမှာကွာခွေပြင်းချမ်းသာမှုရှိတယ်လွယ်ဟမ်မလိုချင်ဘူးငါအလိုရှုတာမလိုချင်ဘူးအဲ့ဆိုဘာလို့ရတယ်အသက်ရှူရက်ပြရတယ်ဒါမှမဟုတ်အသက်ရှူရက်ပြတာကသူကဒါအချိန်ကာလတစ်ခုပဲရတာလေအကြမ်းကြီးမရဘူးသေကုန်မှာပေါ့အဲ့ကြောင့်တည့်ရက်အလုံးစုံရမှာပဲအဲ့ဆိုတော့သူကပစ္စမေဇံဒီဘာနဲ့နီးနေပြန်လို့ဆိုစတောဒဆန်နဲ့နီးနေတယ်ဒုက္ခနဲ့နီးနေတယ်အဲ့ဆိုနည်းနည်းဝေးဝေးသွားဖို့ဆိုဘာလို့ရလဲကြော်ထွက်ရတယ်အဲ့ကြောင့်အာကာသနဲ့စာဣရဏသွားတယ်တပြည့်ပြည့်သူကြော်တက်လာတာကြည့်လိုက်မယ်ဆိုရင်အောက်ကတခုမှသူမကြိုက်ဘူးကြိုက်နေမယ်ဆိုရင်တက်မှာမဟုတ်ဘူးလေမကြိုက်လို့တက်သွားတယ်အခုနောက်ဆုံးဖြစ်တဲ့နေဝသညာနာတရားရဏဆန်ရထားတယ်ဟုတ်ပြီနေဝသညာနာတရားရဏဆန်ရထားတဲ့ပုဂ္ဂိုလ်တယောက်နေနဲ့ဆင်းသင့်တာဘောမေးကိုကဒါမဲ့သူကမဆင်းကျင်လို့တက်သွားတာလေ compare လုပ်ကြည့်တဲ့အခါမှာဘာဖြစ်နေလဲဘယ်ကပုံညင်းညံ့တယ်နေဝသညာနာတင်ညာစိတ်မမရှိတာမဟုတ်တဲ့စိတ်အဲ့ဒီစိတ်မျိုးနဲ့မှအနာဂတ်ဆိုနေရတော့တမပတ်ဝင်စားဖို့ရတာမျိုးဘယ်လောက်ထိညင်းညံ့ဆိုမှန်းသာကြည့်တော့သူကစိတ်တို့စိတ်ဒစာရို့အကုန်လုံးချုပ်လို့ရတယ်အဲ့ဆိုရင်ဘာ feeling မှမရှိတဲ့လူကခံစားမှုမရှိဆိုတာအကောင်းပါပေါ့လေကိုတော်မလေဒီကောင်းတာလေးစားပြီးဆိုရင်ဘလောက်ပဲဒုက္ခရောက်ခဲ့ခဲ့ဘလောက်ပဲနေဘူးတဲ့ကလာပြီးပြင်မဲ့ငယ်ပြင်မဲ့ခဲ့ကြောက်မှရှိတဲ့စားစရာတွေစားလိုက်ဝါမိသွားတာတကယ်ဒုက္ခအလုံးกินသွားလို့ဆိုတော့မဟုတ်ဘူးခဏกินတယ်ဒါပေမဲ့ခဏกินတာကသူ့အတွက်သက်သာတယ်ထင်တာပဲအခုလည်းဒီတိုင်းပဲလေကောင်းတော့သူကခံစားလိုက်ရတော့သစ္စာလည်းသူမသိသေးဘူးအောက်လည်းသူကမဆင်းခြင်းဘူးအဲ့ဒါနဲ့ပေပြီးနေတဲ့အတွက်ဘာဖြစ်သွားလဲသွားအဲ့တော့သူတရားမရတော့ဘူးအဲ့ဆိုသူတို့ဒီသစ္စာကိုသိလိုက်တာဆိုမသိလိုက်ဘူးဒါသစ္စာရှိနေဘူးလားရှိတယ်သစ္စာကရှိပြီသားဒါပေမဲ့သိတဲ့လူမရှိဘူးအဲ့ကြောင့်တိရဏမင်းသားကဓာယာမှားနေတဲ့တရားပဲဘာဖြစ်လို့လဲပြန်ကြည့်လိုက်တယ်လေကဘာပေါင်း8400ရှိတာအမှတ်နဲ့8400ပြီးရင်ဘာဖြစ်မလဲသေမှာသူကမသိချင်လို့ထွက်လာတာလေဒါဆိုဒါမှားနေတယ်ဒါသူမလို့သိတာလေအာလာရတို့ဥဒကတော့ဒါမသိဘူးလူတွေကြောင်ကန်လောက်ရတာပင်မန်းတာကိုကြည့်ပြီးတော့သူကတရားကျင့်တာဖះတော့အဲ့လိုမဟုတ်ဘူးပင်မန်းတာကြည့်တာမဟုတ်ဘူးသေတာနာတာအိုတာကြည့်ပြီးတော့တရားကျင့်တာသူကလာရမတူတဲ့အတွက်လာရမတူဘူးဖះတော့ငယ်လေးတဲ့သူတွေ့တယ်လေအိုးလူရဲ့အိုနေရတယ်နာနေရတယ်သေနေရတယ်မိုခြင်းမမနာခြင်းမသိခြင်းဘူးဟိုလူတွေအဲ့လိုမဟုတ်ဘူးလေချမ်းသာဖို့တဲ့ကြောင်ကန်နေရတယ်ကြောင်ကန်တာပင်မန်းတယ်သူကမိုခြင်းတာမနာခြင်းတာမသိခြင်းတာသူမရှိဘူးအဲ့မှာသူများတော့လုံးမလျှောက်ရင်မလျှောက်ရင်လည်းစိတ်တော့သူမှရှိတယ်။အဲ့ဒါကြောင့်သူတို့ကသစ္စာကိုမသိဘူး။ဘုရားကသစ္စာကိုသိသွားတယ်။အဲ့ဆိုပထမဆုံးကဖះစာပေါ်တာ။ဖះပြီးမှတရား။တရားပြီးမှအေးအဲ့တရားကိုခြားပြပြီးတဲ့လူရဲ့သံဃာအဲ့ကြောင့်ဒွေမေဘိကဝေအန္တာပပိစိတေနနာသေဝိတ္တပါ။အဲ့နာသေဝိတ္တပါဆိုတဲ့စကားပြောတာကဖះစကားကတရားကျင့်သုံးသူကသံဃာအစင်တိုင်းသားပဲဒါကြောင့်ဘုရားကသတ္တဓမ္မကနုဓမ္မတရားရောသံဃာပါပြည့်စုံနေတာတဲ့ဩဒါဆိုရင်ပရမတ္တတရား၄ပါးကိုသူပြောတော့မယ်ပရမတ္တတရား၄ပါးပြောတော့မယ်ဆိုဒီမှာတော့အစင်တိုင်းပရမတ္တတရား၄ပါးပေါ့နော်ဒါပေမဲ့ဘာကြံသေးလဲအဘိဓမ္မတာသင်္ကဟံရဲ့အဘိဝါဒိယရဲ့အဘိဓမ္မာတင်ကဟံကိုသူကပြောသွားပြီဒီတဲမှာ။ဘာကြလဲဆိုရင်အဘိဝါဒီရှီခိုးပုံပါတယ်။ဒါမဲ့ဒီမှာမပြတာဘူး။ပါပါတယ်။တဏှာမှာပါတယ်။အဲတဏှာမှာပါတယ်တဏှာမှာတွေ့မှာပေါ့နော်။ရှိတဲ့ဟာတိုင်းဒီမှာပါဠိရှိတာနဲ့ဒီမှာဖွင့်ထားတာနဲ့ကတိတ်မကိုက်ဘူး။ဒါမဲ့ပါဠိမှာကိုက်တယ်။တိကကျောရောမှာကြော်ပြီးမသူမသွားဘူး။တနည်းအားမှာတွေ့မှာပေါ့နော်အခုဘာပြောလဲဆိုရင်ပရမတ္တတရား၄ပါးအဲ့ဆိုရင်ဒီပါဠိကုံပါပြီဗျဒီပါဠိကုံကနောက်ထပ်ပါဠိတစ်ခုလာမှာနောက်ထပ်ပါဠိတစ်ခုဥစဉ်တို့ definition သူဖွင့်တယ်တထဝုဒ္ဓဗိဓမ္မတသုဒ္ဓပရမထတော်စေတံစေတသိကံရူပံနိဗ္ဗာန်မိတိတပ္ပတာပါဠိလေးပါဠိစာပေပိုင်းသိလိုက်မယ်ပရမဆုံးတစ်ပိုက်ကဥစဉ်တို့အခုအတ္တမံဗုဒ္ဓမတုလံသာတ္တံမကနုဒ္ဓမံအဘိဝါဒိယဗာဒိတံအဘိဓမ္မတသင်္ကဟံဆိုတဲ့ပါဠိကိုသူကနေပြီးတော့အဓိပ္ပာယ်ပြုတ်ပြသွားတယ်အခုဥစ္စာတော့ပြီးသွားပြီခဏမိထားပေါ်ပါတယ်အဘိဝါဒိယခဏမိထားအောင်ပါဘာလို့လဲဆိုတော့
ဒီစာအုပ်မှာသူကနောက်မှပြလို့ဒါမှဘယ်နေရာမှာပြပြကိုမှတ်မိဖို့ရည်ကြီးတယ်။အခုနောက်ထပ်သူပြတော့မှာကဘာပြလို့ဆိုရင်ပရမတ္တတရားလေးပါပြမယ်။တထဝုဒ္ဒအဘိဓမ္မထဟောပြီးအခုပြောခဲ့ပြီးတဲ့အဘိဓမ္မထထဲကတဲ့ပြောခဲ့ပြီးတဲ့ဆိုအပေါ်စာမဲ့ကဘယ်မှာဆောက်လာလဲအဘိဓမ္မထတင်တယ်။လင်းတော့တာကတအားကိုပိုင်တယ်။ဒါကြောင့်ကိုကနေတော့အစီရေးတဲ့ဆိုရင်ပေါ့နော်။ဦးဇင်းတော်ဒီတန်းမှာအချက်၃ချက်ပါတယ်ဆိုပါစို့။အချက်၃ချက်ပါရင်စာပုံမှာအချက်၃ချက်ရေးရမယ်။တဲ့ကိုရေးပြတာနဲ့နှစ်ကိုကိုရေးရတော့မယ်ဆိုရင်နှစ်ရဲ့ link ကိုလေတဲ့ရဲ့အဆုံးမှာထည့်ပြရတယ်။အဲ့ဒါမှာတဲ့ကိုဖတ်လိုက်တဲ့အခါမှာဆုံးတာနဲ့မရေးတော့မှာလေ။နှစ်ကိုရေးတော့မှာဆိုတာတိကိုတိတယ်။အခုစပြီသူတတာဝဒဗိဓမ္မတာကကြည့်အောင်။ဒုတိယစာပိုင်းမှာဒါပါဠိနည်းနည်းကြည့်ထားဖို့။ပါဠိစာပြောထားပြီးသားဆိုတော့စာအုပ်နှစ်မျိုးတော့လိုတယ်။အဲ့ဒါမှာဘုရားဟောတဲ့တရားထက်ကပါဠိကိုတိုက်ရက်လက်ကိုနားကြားခွင့်ရတဲ့သိခွင့်ရတဲ့တွေ့နောင်နောင်ဘဝတွေမှာပေါ့နော်နောင်နောင်ဘဝဆိုရင်နတ်ဘဝလည်းဖြစ်မယ်ပြမဘဝလည်းဖြစ်မယ်အဲ့နတ်ထက်ကနတ်တဘာဘဝကနေပြီးတော့သူတို့မှဇေယျမှာပါဠိနဲ့ဟောတဲ့ချိန်ကိုကချပိသားနားရှိတဲ့တွေ့သူဟောတာနဲ့ကွက်တိဖြစ်ရင်သောတာပန်ဖြစ်ဖို့လွယ်တယ်အဲ့ကြောင့်ဘာကိုဖွင့်နေသော်တိဖို့အတွက်တထဝုဒ္ဒဝုဒ္ဒဆိုတာဆိုခဲ့ပြီးအဘိဓမ္မထတဲ့ကဒါဆိုရင်အဘိဓမ္မထသင်္ကန်းမှာပါခဲ့တဲ့စကားထဲကသူကသုဒ္ဓပရမထတော်ပရမထက၄ပါးရှိပါတယ်စိတ်တန်စတေတိကံရူပံနိဗ္ဗာန်မိတိတပ်ပတာအဲ့ဆိုလို့နည်းနည်းကြည့်ကြည့်အောင်သူပြောတဲ့စကားအရာဥစ္စာတို့သူကဘာဖြစ်မှာလဲဆိုတော့သူတဘောတရားကသူပြောပြီးသားရှင်တို့တန်ဆရာကတဲ့အဘိဓမ္မာခုနှစ်ကျင်းကိုအတင်းချုံပြီးရေးတာပါတဲ့ဆိုတော့ဘိဓမ္မာခုနှစ်ကျင်းထဲမှာမလေးလာပို့တာတော့များရှိပါတယ်ဒါပေမဲ့ယွန့်နေကြတရားတခုတော့ရှိပါတယ်အဲ့ဒါပဋ္ဌာန်းပဲပဋ္ဌာန်းဘိဓမ္မာခုနှစ်ကျင်းမှာနောက်ဆုံးကျင်းအခုသူပြောမှာကစေစေတေယုတ်နေမှပြောမှာနော်အဲ့ဒါဆိုရင်ကြည့်ကြည့်အောင်သူကပရမတ္တရားကိုသူပြောတဲ့အခါမှာစေစေတေယောနေ။ဟောဒီစေတောစေတောတင်ပြီးသားရှင်းစံတဲ့ကိုစေတေက58ယောက28ဒိဋ္ဌံပါတယ်။ဟောဒီဒါကအရှင်တို့တန်ကပြောပြတာ။အခုသူစာအုပ်သေးသေးလေးမှသူပြောတာဟို။ဘာကိုပြမှာလဲဆိုတော့အဘိဓမ္မာကိုပြမှာ။အဲ့ဆိုဘိဓမ္မာက9ချက်ရှိတယ်။အဲ့9ချက်ကိုစေတောသိထားတာပဋ္ဌာန်းကိုကြည့်လိုက်။ပထမတစ်ချက်ဆိုတော့လောက်နေဟုတ်တာဟုတ်တာပေါ်လာဆိုတိကိုတိအောင်ဆက်ရမယ်အဲ့ဆိုစတော့ပထမတစ်မှာညာဖူးကြပါလေဟိတုပစ္စယောတိဟိတုအဲ့ဒါလည်းကြည့်ရအောင်ဟိတုတံပြတဲ့ကလာတမန်တံသမုဒ္ဓါနာပိစာလူပါတယ်ပြီအဲ့မှာဖြစ်ပါလာပြီလားဟုတ်ပြီဟိတုစတော့သိချတဲ့တိုင်းအဲ့ကချောပါခေချောပါလို့ပြောလိုက်ပြီဆိုတာ ਨੇ သိရတယ်သူစေတိတ်ပဲစေမောဘူးအဆိုရင်လောဘဒေါသမောဟစတဲ့ဘက်ကအလောဘအလောဘသူစေတိတ်ပဲဟောဘီဦးစနောလောဘလေးနည်းနည်းမှတ်ချရအောင်ဟဲ့လူတန်ပြရကနာတမန်နဲ့လောဘဆိုတဲ့ဟင်းနဲ့ရှင်းတယ်တရားဒါမဲ့ဘိဓမ္မာသင်တဲ့ပုဂ္ဂိုလ်ဒဲတိရမယ်လောဘနဲ့ရှင်းတဲ့စိတ်လောဘကစေတေဟုမမိမထင်တဲ့စေတေပိုင်းဟဲ့ယူတဲ့တက်တာကလေအခုဒီကကြိုပြောလို့ဆိုမမိနဲ့စေတေမှာနှစ်မျိုးသွားတယ်စေရှင်စေတေရှင်အခုစေတေရှင်စေတေမှာပါရှင်လဲစေရှင်ပါနီတက်ပါတယ်ဗျာတပယောကနေအဲ့ဆိုရင်ကြည့်မယ်လောဘဆိုတဲ့စေတေမှာစိတ်ကမနေဘူးရှင်လောဘမစိတ်ရှင်ပါ။ဟုတ်တယ်။လောဘမစိတ်ရှင်ပါ။ဒေါသမှာဒေါသမစိတ်ရှင်ပါ။ဟုတ်ပါ။မောကြောင့်မောကြောင့်ရှင်ပါ။အခုသူစိတ်ရှင်ပါ။ဟောလုံး။ဒါဆိုရင်ပါဠိပြီးသား။ဟိတုသမီးကလည်းဓမ္မနဲ့ကစိတ်။ဟုတ်ပြီနော်။အဲ့ဆိုဆိုလာမယ်အာထက်တိုင်း။အာလောဘ။အာဒေါသ။အာလောဘ။အာလောဘတလုံးနဲ့ရှင်မယ်။ဒီစိတ်တသိဆိုတော့စိတ်နဲ့ကိုရှင်လေ။ဆက်ကိုတည်ရမယ်လေ तू आ တော်ပါလေတော်ပါလားပါလားအာ
อาลบะโลดาลีมะมินเนมะมินเนแล้วส่วนนี้บาละเลยตอมนาสิโกโอบิเนาะลาบีปยัตนาดีมาดีอาลามาอะโมหะหลอดเลยปัญญา3ปัญญา50 50ไอ้หลอดเราตีอ่ะมะลี50อ่ะสัตว์ป้องขึ้นได้ดิดูๆเว้ยตูပြောล่ะใส่เสร็จเลยตูပြောล่ะแหละดิဟုတ်တော့မလားဒါပေမဲ့သူကပိုပြီးဒီမှာကျတော့အသေးစိတ်တယ်ဘာဖြစ်လို့အသေးစိတ်ခါလဲဆိုတော့အစစ်တိတိပဲနေလာရင်ဒီသေးစိတ်ကိုဆိုတော့ဒီပေးသားပဲလေပြီးတော့ယုတ်ကံသမုဒ္ဌာဏနဲ့စရူပနဲ့သူပြောတာကဟုတ်ပြီလောဘဖြစ်သွားပြီတဲ့ယုတ်ပိုင်းလာလေဒီဆရာဘာတော့တော့မှန်းကြည့်ဒီစကားလေး၃ခုကို၃ပိုင်းနဲ့တို့ပြပြီတဲ့ဒါကစိတ်ပိုင်းဒါကစိတ်စိတ်ပိုင်းဒါကယုတ်ပိုင်းခက်ကြည့်လောဘအယုတ်ကင်းလောလောလီလောလီခါရီယဝတ်ထုမီနာမီနာပါဆန်လို့ရောမီနာမီနာဒါကပကိမ့်မဲ့လေအခုရုပ်ပိုင်းဤဘီကတူပြောတဲ့ဇာကဥစ္စာနဲ့ကြည့်တာသူပြောတာကအဘိဓမ္မာတိဖျောက်ဟောတဲ့အဘိဓမ္မာခွန်တဲ့ကျမ်းကိုအချင်းချုံပြီးတော့ပြပါတယ်လို့ပြောတာမယုံမဆုပ်လို့လည်းတွေ့ပြတာဟုတ်ကြည့်ကဲလောဘနဲ့ပြောတာပြတော့မောဟာကဲလို့ကြည့်ရအောင်ဘီကောတက်တာလေခြေလာမခြေလာဆိုပေါ်လာမယ်လေကဲနီးကဲရုပ်ကိုဖြစ်စေတယ်ကဲတို့ရုပ်ကိုကြည့်ရမှာဥစ္စာကိုပြောဆိုလှူရှားနေတာတခြားကြောင့်ပြောတာမဟုတ်ဘူးလေလောဘဒေါသမောဟအာလောဘအာလောဘမောဆိုတဲ့ဟိတ်6ပါးတဲ့ကတဘာဘာကြောင့်ပြောနေတာဆိုပါစို့ဗျာအခုဥစ္စာကိုစတင်နေတယ်ပေါ့နော်အခုဥစ္စာစတင်နေတယ်ဟုတ်ပြီနည်းနည်းဖမ်းကြည့်အောင်ဘာဟိတ်ဖြစ်နေလဲဆိုကြည့်အောင်လောဘဖြစ်လားဒေါသဖြစ်လားမောဟဖြစ်လားဖြစ်ပါဘူးမဖြစ်ဘူးဘလို့တော့ဖြစ်မှာတော့ဘလို့မှမဖြစ်ဘူးအဲ့ဆိုရင်အစ်မဘာဖြစ်နေမလဲဆိုရင်အာလောဘအာဒေါသအာမောဟဖြစ်နေမယ်ဒါပေမဲ့အာမောဟဖြစ်မဖြစ်ဆိုတာကဥစ္စာလို့ဒီပြောဆိုတဲ့နေရာမှာကွက်တီးကြောင့်ရှိမရှိအာမောဟမဖြစ်ဘယ်မှာသင်ပေးလို့မရအောင်ပြီးတော့အာလောဘလိုချင်မှုရှိအာဒေါသမေတ္တာရှိလို့သင်တာလေဟုတ်ပြီဦးစီးလှူရှားတော့ကြည့်ကြည့်အဲ့မှာခမကြည့်ကြည့်ရအောင်ဝိညာဉ်ရောဝိညာဉ်ရောတမဘာပါနေလဲယုံတာမညာပါတယ်ဩဦးစီးတို့ဇောပမိတယ်ကာမဇောလက်ဆက်ဘူးရေအခုမှဒီလိုအဲ့လိုပြောမှာဝိညာဉ်ရောခေကျုံးနေပြီဆိုတော့တော့ကြည့်ရပေါ့ထောက်တယ်မလားဇောကလောက်ရှိရတယ်မာနပါဟုတ်ပြီဦးစီးတို့ကအပညာဇောနဲ့အပ္ပနာဇောနဲ့ကာမဇောအခုဦးစီးကကာမဇောပြီပေါ်ပြီကမ္မသုတ္တဆကုကမ္မသုတ္တဆကုမှာဘာဖြစ်စေလဲယောက်တာမညာဟုတ်ပြီအခြေတစ်ချက်ရပါပြီတိယောက်တာမညာတာမညာဣတိယပုဂ္ဂိုလ်လဲခံထောက်ခံတဲ့လေခံရတယ်ရတယ်မှာပေါ့ထောက်ပံ့ပေးတယ်နည်းဣတိယပုဂ္ဂိုလ်ထောက်ပံ့တော့ဝိညာဉ်ယောက်ကိုလဲဖြစ်စေတယ်ဝိညာဉ်ယောက်နှပါဝိညာဉ်ဖြစ်စေတယ်ဒါလှုပ်ရှားနေတာကြည့်ပြီးတော့သိတယ်လေကာယဝိညာဉ်ဝစီဝိညာဉ်နဲ့ဖြစ်စေတယ်ကြည့်မယ်တော့လက်အဲ့ဒီမှာတော့မနတာ73ပါးဆိုရင်ပြုံးရဲ့ပြည့်စုံတယ်ဟုတ်ကဲ့အဲ့ပြုံးပြုံးရဲ့ရှင်ဒီတော့မနတာဆိုတာမမရပြောပြီလေအဲ့ဒါလေးဒီပါလဲဆိုလောပြီညီညူအော်ဗတ်ပြုံးအဲ့ဒါဒီလိုခါတော့ဒီလိုတရားပြုံးနေတယ်အဲ့တော့ဘာကုန်းနေပြီနေပြီအဲ့ဆိုတော့ဘောသာပြန်လာလားမတူဘူးတချို့ဆရာကြီးရှိရမလားနင်တို့လေးတော်တော်တုံးတယ်ဟောလေပြန်လာလိုက်တာကြောင်းသွားတာအဲ့ဆိုညီညူဘူးကသိတယ်ဘောကမဟုတ်ပါဘူးတော့ပြောင်းလာတာကြီးရောအဲ့ဆိုရင်တန်သမုဒ္ဒရာနည်းနည်းစရူပနဲ့ definition သိပြီလားသိပါပြီဒါပထမအောင်ပြောတာဒါပေမဲ့ပထမအောင်ဥစ္စာတော့တအားမြင်ကောင်းတယ်သူဆိုတော့ဒါဥစ္စာဘာလဲကြည့်ပြောတာလဲစိတ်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 ရိုးနေကြည့်ပြောတာဒါမသိဟဲ့မသိဘူးဖြစ်မသိနဲ့အခုဦးစင်းတို့သင်ထားတဲ့ယူတန်းဟာတာနာမို့ဘူးချက်တည်းမှာတော့ထည့်ကြည့်လိုက်ဖြစ်လုံးဝမှန်မှန်ကန်ကန်ထွက်တယ်အမှန်သင်ထားတော့မထွက်ဘူးကြည့်ဒါဦးစင်းတို့ပိုင်းနဲ့ကြည့်လို့ဒါဟိတူကစိတ်တွေကဟိတူလည်းမဲ့ကဓမ္မနာကစိတ်ပါဒါတော့ဘုရားနဲ့ဆိုရပါနာကပုံပါနေတယ်ဒါဆိုရင် तू ပြောတဲ့အတိုင်းစိတ်စိတ်တွေယုတ်နိဗ္ဗာန်လို့ပြောရင်မှန်ကန်မှုရှိမရှိဆိုတာအုံလုံးနဲ့ရှိနေပြီယုံနဲ့မရှိနေဗံကမရှိဘူး။အော်နေဗံရှိပါလေ။ယုံနဲ့ရှိနေနေဗံမရှိဘူးလေ။ဒါကြောင့်နေဗံကိုသိတယ်မပြောဘူးဆိုပါ။ဘုံကတော့ပါမှာပေါ့နော်။ဒီမှာဆိုရင်နေဗံ
ti dan la da me aramana yes pc ma so yin lo ala bian yo ho la ma na a so ni so lo tu byo de dai patan ma api de ma khon le jan the ma pa de ti ya le ko a jin chong pi do ya le so la nyin se ya de che ma shi shi u ya ai a la ja o so ma ti da bo patan o so be ti me a ku yu dan na sa chi pi do patan na ni ji do ko ti lo thwa la ใช่มั้ยอ่ะส่วนตัวเปล่าเลยอย่างเช่นเนี่ยพยายามมาเซตติ้งพอยต์มั้ยยกกูก็มั้ยเล็บบอลกูก็มั้ยตัวเปล่าเลยตัวเดฟิเนชั่นพอยต์เนี่ยแต่แม้ห้องหมอห้องซะเนาะคอมเพลนเราเปล่าตัวอย่างยี้ดาตัวเปล่าเลยสกามาเทศมาป่าเลยพี่แต่มาทาเต็งแกนน่ะตัวป่าเราโอ้อ่ะส่วนพี่แต่มาเต็งแกนกูนอกจากตัดทาโหดาพี่แต่มาทาตัวเปลี่ยนแผ่ปะเลยพี่แต่มาคนละจ้ํามาเปล่าทาเนี่ยเตีย 세세대요네반바베에서또아냥묘다라소스노디진로바네토세티라서바탄테파레히비비스네지세티데카마마니다어라소이보라사미아얀이다어고에뜨쿠야바비노에서노스노고두묘마가세두다프라마타도프라마타비아레반시바레에라가세예세대대예요예네반예소비로 4မျိုးရှိပါတယ်အဲ့ဆိုရင်အဲ့ဒီ4မျိုးရှိတဲ့ဆိုရင်သူ4မျိုးပဲသူ definition ဖွင့်ပါတယ်ဟုတ်ပြီနော်အဲ့ဆိုရင်စာမျက်နှာစနစ်မှာပဲကြည့်အော်ဆိုမှာပရမတ္တရား4ပါအဲ့ဆိုပရမတ္ထဆိုရဲ့4ပဲသူပြောမှာဟုတ်မိမိတို့ရဲ့သဘောလက္ခဏာမှာမဖောက်ပြန်တော့ကြောင့်သမောမြန်တော့အနေသဘောဒီပရမတ္ထပရမအတ္ထဒီဘက်မှာသူကဒီ definition ဖွင့်ပြတယ်တနည်းမြန်တော့တမ်းမီနိုင်ဉာဏ်ကြီးကျေစားရအောင်ဖြစ်လို့ ပရမတ္ထ အဲ့ဆိုရင် ပရမတ္ထမှာပရမအတ္တပရမမဖောင်းမပြန်မှန်ကန်တယ်ဘလို့မှန်တာလေဒါဆိုရင်စလို့ရုပ်စရာပရမမှာကြည့်ကြည့်ဥစ္စာကန္နာကိုယံပြီးတော့အပေပုံသံဖြစ်တဲ့တိရစ္ဆာန်ရဲ့ခန္ဓာကိုယံဥစ္စာနည်းနည်းရှင်းကြည့်လိုက်ဖောင်းပြန်ကိုရုပ်ကိုပဲကြည့်ရုပ်ကိုကြည့်တဲ့အခါမှာဥစ္စာတို့မာဘုရှိမယ်ဥပါဒါယောရှိဥပါဒါကိုဖက်ကြည့်လိုက်မာဘုပဲဥစ္စာပြောမယ်မာဘုကပထဝီအဘောတေဇောဝါယော ပထဝီကအမာတဲ့ဟောမလားပြီးတော့တေဇောကအပူအေးဝါယောကတောကံလောရှာပြီးတော့အဘောကယူစီပွဲစီပေါ့နော်ဒါဆိုကိုခန္ဓာမှာရှိတယ်လို့ဥမာလည်းရှိနေတယ်ဒါဆိုအပူကပြောင်းလဲမှုမရှိဘူးအပူကအပူပဲဘယ်တော်မှမဖြစ်ဖြစ်အပူကအပူပဲဒါကရုံနဲ့ပတ်သက်ပြောတာဩစိတ်နဲ့ပတ်သက်ပြောဆိုတော့လောဘဥစဉ်တော့လည်းပဲလောဘရှိတဲ့အတွက်ဟိုဟာလေးလိုချင်တရားလေးလိုချင်တာပဲ တိရစ္ဆာန်ထဲမှာရှိနေတဲ့အကောင်ထဲမှာဆိုရင်ခွေးခွေးလည်းပဲဘုံအားလိုချင်တရားလိုချင်တာပဲဒါပေမဲ့ကိုယ်သူကံအကိုယ်သူကံကွဲပြားခြားနားလို့တဲ့အဲ့ဒီလောဘဖြစ်ပေါ်မှာတော့မတူတာလောဘဖြစ်တာချင်းတော့တူတယ်ဆိုပါစို့လူကတော့အယူမစားပဲနဲ့အသာစားခြင်းတယ်ဒါပေမဲ့ခွေးကတော့အယူစားရင်အသာစားရင်ရှင်းတဲ့တယ်ဒါမှမဟုတ်တချို့လူကြီးကြတော့လေအသာနဲ့အယူကြိုက်တဲ့လူတွေရှိတာပေါ့နော်ဒါမှမတူဟ
Tu mah pide loba na, kau mah pide loba, dudu eh. Tu ayuh, ayuh mah tu mah tipu le. Asal loba tu cina. Tu mah pide le, aku tu kena mienda miao agak cinci. Kau jadi aku tu kena cinci le, mienda miao agak cinci bu. Ha, ayuh jui mah sama sahaja bu. Tapi mah, jadi mah balik juli. Tadi ni nak kena sahaja ni. Ayuh tu dah sama sahaja bu. Dah apa pide le? Kau tu aku tu kena. อ่านเนี่ยแต่ตัวมาพิจารณาว่าอยู่ตัวมาพิจารณาว่าดูดวงเขาเลยดูดวงอายุงดาไม่ดูดาแต่เจ้าไอ้ทายอยู่ไอ้ทายอยู่ไอ้ทายมีซาดาวเขาทักตัวละไอ้ตัวมาพิจารณาเนี่ยดูดวงเหรอตัวมาพิจารณาดูดวงเหรอฮอบบี้คุยกับตัวมาพิจารณาพัลลุมาฮาวเวน่ะใกล้ๆไหนรู้ฮะตัวมาพิจารณาเอ้ยลีฮาวด้าส่วนอ่อนงาด้าเวลีแต่เมื่อคุยมือเราฮาวเดอร์เรื่องไหนได้รู้ส่วนงาด้าเรื่องไหนอ่อน น้องดาวเวลีพี่เราคุยกันมีใครมีใครบูดาลูกอะไรมีใครมีใครบูดาตูดูเบ้เราตัวเจ้าเล่นมูมิชิบาบูเดอะพ่อแม่มูมิชิบาเดอะพระมาขอเลยอาทิตย์สุดท้ายทบอดีอะพระมาจะมาพ่อแม่เบียนมันกันเต็มมันโตทบอดีอะมาเบ้เดอะนั่นคือเจ้าเล่นมูมิชิบาสิ่งนี้สิ่งเดียวในแบบเจ้าเล่นมูมิชิบูเป็นตัวมาพี่เบี้ยดีปองเซนดีปองเซนมาเบ้เดอะฮอบบี้พระมาจะดีอะไรปีนี้เนี่ยพระมาขอ
Say that they only ban do ye ayon digins are the board lekana. Say that they only ban do go, nama bihara, binya. Together say so, I'm she go. Say this or I'm she go. Nama machida, pura. The power in the door, she did. So was of ya, was a note. The young man that bore in any jamide. Was an amusing, maybe dolly, neither come. Say the power, do Lulu. See neither. Who are did the idea? ဘဝတိမတရားတိဘပြောစရာမလို့အော်တိုတိနေတာအဲ့တော့ကြည့်ပြီးတော့ဥစဉ်တော့အာယုံကိုတိတတ်တဲ့သဘာဝသူမှရှိနေပြီဒါအာယုံတိတတ်တဲ့သဘာဝရှိတဲ့အရာကြီးလို့ဥစဉ်ပြောရင်ဆင်ရမပြေဘူးလေအဲ့တော့ကြာဖះရှင်ကနေတော့ဗာလဲစိတ်စိတ်ဆိုပါလဲအာယုံကိုဒါပဲမင်းတို့တရားထိုင်ကြည့်လေတရားထိုင်နေဆိုတော့ခဏကြာဘာသာချက်နဲ့ပြောမယ်ဆိုတာဆင်မပြေဘူးမျက်စိမကြည့်လေမျက်စိမိတ်မပြေနေပေါ့စိတ်ကဒီတိ
ွေးလိုက်ဒီဟန်တွေးလိုက်မတွေးပါနဲ့ပြောလေတွေးလေအဲ့ဆိုဘာဖြစ်လို့သူအာယုံယူနေတာအဲ့ဒီသဘောကအော်တိုရှိပြီးသားသူ့သူရှိပြီးသားသူ့မှာနာမည်မရှိဘူးဒါပေမဲ့အဲ့ဒါကိုပါတက်လိုက်တာလေနာမည်တက်လိုက်တယ်စိတ်အဲ့ဆိုစိတ်ဆိုတာကတကယ်တကယ်ကပညာစစ်စစ်တဘာဝမဟုတ်ဘူးစိတ်ကဒါကြောင့်သူကပြောတယ်လေပညာဒါဆိုစိတ်တည်းလည်းပညာရုပ်လည်းပညာနိဗ္ဗာန်လည်းပညာတဘာဝကဗြဟ္မာနာမည်ကပညာဒါဥစ္စာတော့တဘာဝမြင်လားနာမည်မြင်လားနာမည်ပဲမြင်ပါအတိပါသွားတာဗျာငယ်လေးတည်းနေတော့တဘာဝနဲ့နေမှဆိုရင်အဲ့ရတရားထိုင်တော့တော်တော်လွယ်လောက်တယ်အခုချိန်မှလေအဲ့ဗြဟ္မာနဲ့ပညာမပွဲတော့လွယ်ထိုင်ပြီဆိုရင်ဘလို့ပဲပြောပြောဗျာအဲ့ပညာရံပေါ်လာဘလို့ပေါ်ဆိုငါချီတော့ချီတော့နာနေလေချီတော့တော့အဲ့ဖြစ်နေတာတကယ်တကယ်ချီတော့နာတာရုပ်ဖောက်ပြန်တာလေဘာဖြစ်လို့ဗြဟ္မာအမှန်မပြောင်းလဲဘူးသူသဘောတိုင်းအဲ့ဒါပရမန္တဖြစ်နေတာကိုစိတ်ကသိနေဘူးလားစိတ်ကဘာမှလည်းသူသိတယ်လေသူတို့သူသိတယ်လေအဲ့ဒါမဟုတ်ဘူးဘာသူသိသွားတာပဲသူသဘောကပေါ်နားမလဲလို့အဲ့ကြောင့်သူကပရမန္တရှိတယ်ပညာလည်းရှိတယ်ပရမန္တက၄ပါပညာက၇ပါအဲ့ကြောင့်ဆိုတော့ပြိမတ္တသင်္ချိုချမ်းလေးမှလေဒီမှာရေးထားတာတော့သူကပရမန္တတရား၄ပါပဲသူရေးတာပါစိတ်စိတ်တည်းရောနိဗ္ဗာန်လေးကိုပဲရည်တယ်ဒါမှသူလေးကိုတည်းပြမှာမဟုတ်ဘူးငါ့ကိုပြမှာတကူကဘာမှပဲပိုင်မှာပြတာလေပညာကိုပညာကိုဘာမှပြတာစဉ်းစားစဉ်းစားရုပ်ရမ်းနောက်ပိုင်းလေရုပ်ရမ်းနောက်မှာပဲပိုင်မှာတော့ပစ္စည်းပိုင်းမှာတဏ္ဍာနာပညာတဏ္ဍာနာပညာတတ္တပညာဒိဋ္ဌပညာဆိုမရှိဘူးလားပြီးတော့ဝိသမာနာအဝိသမာနာဟောရုပ်ပိုင်းနောက်မှာအတောကိုမြင်မှာပါအဖြေလေးကလေအဲ့ဆိုရင်ပညာကိုလည်းပဲဗိဓမ္မာသင်္ချိုချမ်းကပြပေးတယ်အဲ့ဆိုဗိဓမ္မာသင်္ချိုချမ်း၅မျိုးသူပြမယ်အဘိဓမ္မာရဲ့အဘိဓမ္မထရဲ့အဘိဓမ္မာရဲ့ဘူးမှာမတူဘူးဟုတ်ပြီနော်အဲ့ဆိုသူကြည့်မယ်အဘိဓမ္မထနဲ့ပရမအရာကောက်ထူးခြားမှုရှိမရှိတဲ့အဘိဓမ္မထအရာတဲ့ပညာပရမ၂ပါတဲ့စေစေတေယောနိဗ္ဗာန်ပညာဟုတ်တယ်သူအဘိဓမ္မထဆို၅ပါးရတာဟုတ်ပရမဆိုရင်၄ပါးဘယ်ပိုင်းလို့လဲဘယ်လို့လဲဆိုရင်သင်္ချိုချမ်းလို့ပရမထရကားတဲ့စေစေတေယောနိဗ္ဗာန်၄ပါးဒါသင်္ချိုအလိုဟုတ်ပြီနော်တိကကြောချမ်းလို့ပရမထအပြည့်ရေးတော့မဆိုရင်၄ပါးပဲတဲ့ကွယ်ပြားခြားနာမှုရှိဘူးတိကကြောပညာသူမပြောဘူးလေဒါကြောင့်တိကကြောလို့နဲ့သင်္ချိုလို့ကွယ်ပြားခြားနာမှုရှိတယ်မတူဘူးဟုတ်ပြီနော်တဝိညာဉ်ခန္ဓာဆိုတဲ့စိတ်နှင်းဝေဒနာတင်ညာတင်ခန္ဓာခန္ဓာဆိုတဲ့စိတ္တိတ်သောဘုရားယုတ်ပါတယ်ဆိုတဲ့ယောပြီးတော့လေးမဲ့ပေါ်ရဲ့အာမိတဲ့အာသင်္ကနာနိဗ္ဗာန်အဲဒါစိတ်စိတ္တိတ်ယောနိဗ္ဗာန်အာယောကိုတည်တတ်လို့စိတ်ဒါဥစ္စာတည်ပြီးသားပဲအာယောကိုသူစပြောပြီးစိတ်ကိုသူစပြောမှာအာယောကိုတည်တတ်လို့စိတ်တဲ့စိတ်ဟာတဲ့အာယောကိုအထုတပြည့်တည်တတ်တဲ့သဘောရှိတယ်အထုတပြည့်လို့ပြောရဲဆိုတာတကယ်ကိုအဲ့ကက်ကက်တက်ကိုသိတာအဲ့စိတ်ကဟိုကမသိပါနဲ့ပြောလို့မရဒီဟာမသိတဲ့ဘာနဲ့ပြောလို့မရသူများမသိတာကိုလည်းကိုကလည်းသိတယ်သူများမတွေ့တာလည်းသူကတော်တော်ထူးဆန်းတယ်အဲ့ဒါကြောင့်ခွေးတွေအကြောင်းတွေပေါ့နော်အဲ့ခွေးတွေအကြောင်းတွေမှာအယောင်တစ်မျိုးတည်းလည်းရှိတယ်အယောင်ဘွဲလည်းရှိတယ်တချို့ခွေးတွေတချို့ကြောင့်ဆိုရင်ဘာအကွက်တွေအများကြီးပဲအဲ့ဒီအကွက်တွေကိုသူခ
ခွေးပိုင်ရှင်ကြောင်းပိုင်ရှင်ကဆွဲပေးတာဟုတ်ပါဘူးဟုတ်ပါဘူးခွေးပိုင်ရှင်ကြောင်းပိုင်ရှင်ကဆွဲပေးတာဟုတ်ပါဘူးဟုတ်ပါဘူးခွေးပိုင်ရှင်ကြောင်းပိုင်ရှင်ကဆွဲပေးတာဟုတ်ပါဘူးဟုတ်ပါဘူးခွေးပိုင်ရှင်ကြောင်းပိုင်ရှင်ကဆွဲပေးတာဟုတ်ပါဘူးဟုတ်ပါဘူးခွေးပိုင်ရှင်ကြောင်းပိုင်ရှင်ကဆွဲပေးတာဟုတ်ပါဘူးဟုတ်ပါဘူးဒီကြောင့်မပြောင်းပါဘူးအဲ့ဒါတက
ောကပါတဲ့အတိုင်းပြန်ပေါက်တယ်အဲ့ဆိုစကင်ကိုဥစ္စာကြီးကြီးလိုက်ဘာဖြစ်လို့ဒီမှာရှိတဲ့စကင်ကဒီအဖြူလေးထွက်ဒီမှာရှိတဲ့စကင်ကအမဲထွက်တာတော့ဘာသိပ္ပံမြင်ရှင်မှလည်းလို့မမေဘူးလိုက်ကြည့်မမေဘူးဒါပေမဲ့အဲ့စကင်ကထွက်လာတာပဲလေခွေးတွေတွေ့ခုမှာပေါ့ကြောင်တွေ့ခုမှာပေါ့မင်းရနှုတ်ထိပ်လိုက်ရေးကြည့်လိုက်အဲ့စကင်နဲ့ဘာပြန်ထွက်လဲနှုတ်တဲ့နေရာမှာအဲ့ပုံစံပဲပြန်ထွက်တယ်အဲ့ဒါဘာသောစိတ်ရဲ့တော့သူစိတ်ကိုကစမ်းကြည့်တယ်သူစိတ်စမ်းကြည့်တဲ့အတိုင်းအကျိုးပြန်ပေးတဲ့ကောင်ကလိုက်လို့မမိအောင်ကိုအကျိုးပေးတယ်အဲ့ဒါစိတ်ရဲ့အကျိုးပဲအဲ့တော့စိတ်ကိုဘာပြောလဲတာစမ်းကြည့်တယ်လို့ပြောတာအထူးသဖြင့်ပြောတာတကယ်စမ်းကြည့်တယ်လိုက်လို့မမိဘူးအဲ့ဆိုရင်စဉ်းစားကြည့်တကယ်ဆိုအမွေးတွေအရေးတွေဆိုတာရုပ်ပဲလေဘာကြောင့်ဖြစ်တဲ့ရောစိတ်ကြောင့်ဖြစ်တဲ့ရောဒါစိတ်တစားရောပဲအဲ့တော့မျက်နှာတောင်အောင်တူတူလဲမတူပါဘူးဘာပြောလို့လူရလေအရေးပဲလေတူအောင်မှာပေါ့သိပ္ပံဉာဏ်ကြီးဒါဒီလို့သူပြောနေတယ်မဆိုင်ဘူးဒီလိုပြတာပြောကြည့်ဆိုရင်တမ္ပရာယတတမ္ပရာပဲဖြစ်မှာပေါ့ဆိုပါဆိုရှေးစပီးယားရှေးစပီးယားကသူ့ရဲ့မိဘက electric person စာမတက်ဘူးဒါမှရှေးစပီးယားကြတော့စာတက်တယ်တကယ်ဆိုဂျင်းလိုက်မယ်ဆိုရင်စာမတက်တဲ့လူဖြစ်မှာပေါ့ဒရောင်းစားဒရောင်းစားမဖြစ်နိုင်ပဲတတိသားတတိပဲဖြစ်နိုင်ပဲတတိသားမော်သွားတာမျိုးရှိဘူးလားရှိပါဘူးအဲ့ဒါစိတ်ကဘာဖန်နေမှာကံတော်ဖန်နေတယ်ဒါဥစ္စာတော့တော်ရတော့နေတိမှာပေါ့နော်ဒါစိတ်ရထူးဆန်းပုံပြောပြတာပါပြီးတော့အာယုံနဲ့กินပြီးလဲမဖြစ်ဘူးဒါလေးတစ်ချက်ဥစဉ်မှတ်ထားပြပါရေးကြည့်တယ်ဒါဒီမှာဒီတွက်မဟုတ်ဘူးလူတွေကတွက်ကြတယ်တေခါနေလူတွေမျောတယ်ပေါ့နော်ဒါတော့ကိုယ်ဒီမြင်တဲ့ပုံပေါ်တော့ပြောတယ်စကားပေါ့မျောတယ်ဆိုအဲမျောတယ်ဆိုဘာပြောတာလဲခလီမျောတယ်လို့မျောသွားတာလားမဟုတ်ဘူးလေသူ့မှာအတွေ့ရောအာယုံကိုယူနေတာပဲလေစိတ်မှန်ပါယူရတယ်အာရဒါကြောင့်အာရနဲ့ကင်းပြီးမဖြစ်ဘူးသူပြောတယ်ဆိုပါဆိုဆိုတော့ကုံမှဖြစ်တဲ့လူဒါကုံမှဖြစ်တဲ့လူမသိသေးဘူးအဲ့ဆိုရင်စကားလည်းပြောဘူးရူပါဒရကန္တရတရောဖောတာကသူ့မှမရှိဘူးဒီတိုင်းနေကိုယ်ကြည့်နေဆိုတော့အိပ်ပြောတဲ့ပုံစံလိုပဲဟာသူ့မှစိတ်မရှိဘူးလားရှိတယ်အစိတ်ရှိရင်မရှိမှာအာရရှိမယ်ဒါဆိုဥစ္စာတော့အာရကသူတွေ့ကြုံရတဲ့အာယုံထဲကရှိကောင်းရှိမယ်။ဒါကြောင့်ကံမနိမိတ်ဒီခါနေရင်တော့ဂတိနိမိတ်မတူဘူး။ဒါဆိုသူအာယုံပြုတ်နေဘူးလား။ပြုတ်တယ်။ဒါပေမဲ့အာယုံမကုန်မသိဘူး။အဲ့ဒါကဘုရားမျောတယ်လို့ပြောတာ။အဲ့ဆိုတော့အာယုံနဲ့ကင်းပြီးမဖြစ်တဲ့အတွက်စိတ်ကထူးဆန်းတယ်။အာယုံနဲ့ကင်းပြီးမဖြစ်တဲ့အတွက်ဘုရားလိုပြရမယ်လို့လား။ရှိတယ်။အာယုံပြန်ပြရတယ်။စကားတော့မပြောနိုင်ပေမဲ့စိတ်ကအာယုံပြုတ်နိုင်တဲ့အတွက်ကိုပြောလိုက်တဲ့စကားတစ်ခုတည်းသူရဲ့ဘဝကိုပြောင်းလဲပေးနိုင်တယ်။ပြောတော့ပြောပြဖို့လိုတယ်သူပြောတဲ့တိုင်းကိုပြောတာလေအောင်နေခင်မဖြစ်ဘူးအဲ့ဒါကိုပြောတဲ့စကားအပန်ကအာယုံမဟုတ်ဘူးလားဟုတ်ပါတယ်အာယုံဆိုရင် तू ကစိတ်ရှိတဲ့တော့မဖမ်းဘူးလားဖမ်းပါတယ်ဖမ်းလို့ဆိုတော့ तू အဲ့စိတ်ကအပန်ကုသိုလ်သက်ဆိုရင်စိတ်ကကုသိုလ်စိတ်ဖြစ်ပါတယ်အပန်ကအကုသိုလ်သက်ဆိုရင်စိတ်ကအကုသိုလ်စိတ်ဖြစ်တယ်အဲ့ဒါကြောင့်ပေါ်တတိထားတယ်ကိုကမိဘရှိမယ်ဆွေမျိုးရှိမယ်အပေါင်းလည်းရှိမယ်မိတ်ဆွေရှိမယ်ဘသူရှိရှိသူတို့ဆေးရုံကလေဘလို့ပဲဖြစ်ဖြစ်အာဒီလိုပဲဇာဟာရနေနေပါစေမတည်သေးရင်စိတ်ရှိတယ်စိတ်ရှိရင်အာရုံယူယူမယ်ဒါပေမဲ့တကူတော့တတိတာသူ့အတူယူတဲ့အာရုံကိုကိုပဲအာရုံနဲ့မတူသေးဘူးသူ့အတူယူတဲ့အာရုံကကံမနဲ့ဂတိနမိတ်သုံးပါးတဲ့ကတော့ဘာမှဖြစ်နေလိမ့်မယ်ဒါပေမဲ့ယူတဲ့အာရုံကမကောင်းခဲ့ဘူးဆိုရင်ကိုပဲတဲ့အာရုံကကောင်းရမယ်တခါကျရင်ကိုပဲတဲ့အာရုံမကောင်းရင်သွားပြီဒါလည်းတတိတာအဲသူယူတဲ့အာရုံကတော့ကောင်းနေတယ်လေအဲ့ကူပိတဲ့အာယုံမကောင်းဆိုရင်ဘဝပြောင်းတာကိုကဒါကစိတ်ကစမ်းကြဲတယ်ပြောတာဘလို့မှဒါမျိုးဖြစ်ပါလို့ပြောလို့မရဘူးဘလို့မှဒါမျိုးမဖြစ်ပါနဲ့ပြောလို့မရဘူးဒါကြောင့်အာယုံနဲ့မကင်းတဲ့အတွက်ကောင်းတဲ့အာယုံကိုဆင်းပေးပြရတယ်ဒါတတိထဖို့သူတို့တနည်းနည်းတစ်ချက်ချင်းမှကြုံရဲ့ပြဿနာဒါပဲဘလို့ဖြစ်ဖြစ်စိတ်ကတော့ရှိနေမှာအစရှိနေရင်အာယုံပြောင်းပြရတယ်အဲ့ကြောင့်အာယုံနဲ့ကင်းပြီးလည်းမဖြစ်ဘူးတဲ့ပြီးတော့
luna traisa be pogo dana ma shi de sai phit phie de a yong go ti tet tet sabo be shi de de lu lu kwe kwe nan nan byama byama be dawa phit phie sai mhan yin lo a yong go ti tet de de a yong go ti chin tabo ma be do ma phaw pyan na ma shi bu da go tu wa ba ho paramat lo kho de phaw pyan mu shi da go paramat a yong ti tet ga sai da sai ga phaw pyan mu shi lo sai ti ba phit la de paramat phit la ba တနည်း ပြောမယ်ဆိုရင်အเจ้าဖြစ်တဲ့အဲ့ဒီစိတ်နဲ့စိတ်ဖြင့်စိတ်နဲ့ရှင်တဲ့တရားတို့ကိုတည်တတ်တယ်တဲ့ဒီလိုမျိုးတည်เจ้าဖြစ်တဲ့တတ္တိကြောင့်စိတ်တနည်းကျန်စီတိရှိခြင်းတည်စိတ်တကယ်တကယ်ကျန်စီတာကစိတ်မှမဟုတ်ပဲနဲ့ဝိတက်လေအဲ့ဆိုမကင်းရမတောင်းကြောင့်မကင်းရမကင်းကြောင့်ပြောတာလေဒါကြောင့်မို့စိတ်နဲ့ရှင်တော့တရားတို့ဟာတည်တတ်တယ် စိတ်နဲ့ရှင်စိတ်တစ်ခုတည်းဖြစ်တာမဟုတ်ဘူးလေဗျဝိတက်ကစိတ်တည်းသိလေဟုတ်တယ်မလားစိတ်မှရှင်တူတူပဲစိတ်ကဒီတိုင်းကင်းလို့ရတယ်ဆိုစိတ်တည်းနဲ့ရှင်တယ်ဒါကြောင့်သူတို့ကကင်းလို့မရဘူးတဲ့ဟုတ်ပြီစိတ်ရဲ့အဓိပ္ပာယ်ကိုသူပြောပြီဗျာမှတ်ဖို့တာမှတ်ဖို့တာပြင်တာစိတ်အဓိပ္ပာယ်ကိုသူမေးမမေးမမို့မေးဖို့မေးဘူးတဲ့စိတ်ကိုသူကဒီဖိနရှင်ဖွင့်ပြတာလေ ပါဠိမှာတော့စင်ကြီးစိတ်တန်အာရဏဝိဇ္ဇာနိအထောအာသတိပြီသူပြောတယ်ဟောဘီကြည့်မယ်ကကြည့်စံကြယ်သောအမူအရာရှိခြင်းကြောင့်စိတ်တဲ့စိတ်ကစံကြယ်တယ်တဲ့ဟောဘီကုသိုလ်အကုသိုလ်စိတ်တဲ့မှန်တယ်ဗျာသူခွဲပြီနော်မတူဘူးနော်ဥစ္စာတို့စိတ်ကိုလေးလာတော့ကကုသိုလ်အကုသိုလ်ဝိဘေကရိယာဒါဥစ္စာတို့သိထားတယ်အခုသူပြောတယ်ပရမဆုံးအဓိပ္ပာယ်ကစံကြယ်သောအမူအရာရှိလို့ဘာပဲရမှာလဲ ကုသိုလ်နဲ့အကုသိုလ်အမူအရာရှိတဲ့မှန်တယ်လေကုသိုလ်အမူအရာအကုသိုလ်အမူအရာမတူဘူးအမူအရာကွက်ပြားတာကိုဘာခေါ်စိတ်ဟုတ်ပြီနော်စံကြယ်သောအမူအရာရှိလို့စိတ်တဲ့ဘာရမလဲကုသိုလ်အကုသိုလ်အဲ့ဆိုဒိဗေမင်းတတိတာစိတ်ရဲ့ဒိဗေကိုရေးပြီးတော့အရာကောက်ပြပါဆိုမှားလို့တော့မရဘူးနော်အဲ့ဆိုရင်စံကြယ်သောအမူအရာရှိလို့စိတ်အရာကောက်ကကုသိုလ်အကုသိုလ်ကုသိုလ်အကုသိုလ်စိတ်ကြောင်းတဲ့လူနဲ့ တူပေမဲ့ဆင်းရဲချမ်းသာယုံလာမလားမတူဘူးအဲ့ဒါကုသိုလ်အကုသိုလ်ကြောင့်ရတဲ့အကျိုးပဲအခုစလို့လူဖြစ်နေတယ်လေလူချင်းပုံစံတူတယ်စိတ်မတူတာကိုယုတ်ကဖော်ပြနေတာတရားမှပုံစံမတူဘူးတချို့ကရရှိမဲ့ရတချို့ကရပုံမဲ့တချို့ကအသားအရေးကောင်းမဲ့တချို့ကအသားအရေးမကောင်းဘူး တချို့ကလှတယ်တချို့ကမလှဘူးအဲ့ဒါတွေကဘာကြောင့်လဲစိတ်ကြောင့်ဒါကြောင့်ဦးစိုးပြောခဲ့တယ်လေခိုးလိမ္မာအင်းကြောင်းလိုက်ပါလားဒါပဲဘယ်သူကဖန်တီးတာလဲစိတ်ကဒါမဲ့မပါစိတ်တယ်ကုသိုလ်စိတ်အကုသိုလ်စိတ်ဒါကြောင့်မို့စံကြယ်တယ်အကုသိုလ်အကုသိုလ်ပြောတာတခုရပါပြီပြီးတော့ခကွေမိမိဤစံကြယ်သည့်အဖြစ်ကြောင့်လဲစိတ်သူတဘာဝကိုစံကြယ်လို့စိတ်တဲ့အဲ့ဒါစိတ် 89ဟုတ်ပြီနော်အဲ့ဒါမတူစမ်းကြဲတဲ့အမူအရာရှိလို့စိတ်ဆိုရင်၄ပဲတမျိုးဟုတ်ပြီနော်သူ့တဘာဝကစမ်းကြဲနေလို့မတူဘူးနော်စမ်းကြဲတဲ့အမူအရာဆိုတာအပြောအဆိုးအနေအထားအသွာအလောင်းပြောင်းလဲတာကိုပြောတာအဲ့ဒါကုသိုလ်အကုသိုလ်ကြောင့်ဒါမှသူ့တဘာဝကစမ်းကြဲတယ်သူ့သူသွားသွားလာလာနေနေထိုင်ထိုင်တူရတာဘဝကိုကတွေးတတ်တယ်ကောင်းမွန်တွေးတတ်တယ်လေ အဲ့ဒါကဆိတ်ရှိစကူပါဆိတ်ရဆန့်ကျင်မှုဆိုတာတဲ့ဘယ်အရာမှလိုက်လို့မမီအောင်တလောကလုံးဆန့်ကျင်တဲ့မြန်အရာအလုံးကွန်ပျူတာတီဗီစတဲ့ထူးထူးဆန်းထွေလာသိပ္ပံပစ္စည်းမျိုးကိုစိတ်နဲ့ဖန်တီးတာကိုင်းထူးဆန်းတာဒီခရီးလောက်တာလေစိတ်ကထူးဆန်းတယ်ဆက်ဆန့်ပြပြားကိုဖန်တီးနိုင်တယ်တဲ့လင်မြန်တဲ့နေရာထဲမှာလည်းပဲစိတ်ကိုလိုက်မိတဲ့အရာမရှိဘူး လူပေါ်နဲ့ပေါ်မြန်မာပေါ်အနန္တဆရာဝလာချက်ချင်းအာရုံယူနိုင်တယ်ဒါပေမဲ့ဦးဇင်းတို့အဲ့လိုမစွမ်းသေးဘူးဆိုတာဒီလိုပြောလို့တော့နားလည်ပေါ်မလွယ်ဘူးလွယ်တာကတော့ရွှေတွေကိုဘယ်ရောက်ပါစေရွှေတွေကိုရောက်ရွှေတွေကိုမြန်မာပြန်ရွှေတွေကိုရောက်မှတော့သိတာပေါ့ဘယ်ရောက်ဘယ်နိုင်ငံရောက်တော့လဲနိုင်ငံတိုင်းဒါမဲ့လူကမမှန်တယ်မြန်တာဒါစိတ်တဘာဝပဲဒါကြောင့်စိတ်ရှိစက်ကူလို့ပြောတာဟုတ
산제도 아투두도 아요 시로 세
ဆိုရင် 89 ပါကောက်တာနှစ်မြစ်ပြသွားရင်เนาะတဘာဝရမတူအလိုလိုဘဝစံကျက်လို့စိတ်အဲ့ဒါလည်း 89 ပဲစံကျက်တော့အထူးထူးတော့အာယုံအာဒါဆိုရင်အာယုံအမျိုးမျိုးယူတတ်တယ်သူကဟုတ်ပြီနော်ဒါကြောင့်မတူလဲစိတ်ပဲတဲ့အာယုံမျိုးမျိုးဆိုတာမေးစရာကိုမလိုဘူးဗျာဒီမှာဟိုစင်သင်တန်းကိုပေးနေတာမှန်ပေမဲ့ဒီစကားကိုနားထောင်နေတဲ့တယောက်နဲ့တယောက်တွေးတာမတူသေးဘူးအဲ့ဒီရတဲ့မှာတစ်ခါကျရင်လွင်သွားလွင်သွားတာလေ ရှေ့မှာထိုင်တဲ့လူကတမျိုးနောက်မှာထိုင်တဲ့လူတမျိုးမတူဘူးတူမထင်းတော့ဘူးမတူဘူးမတူဘူးအဲ့ကြတော့ပြောတာလေစိတ်ကတကယ်ကိုအာယုံယူတဲ့နေရာမှာသိစမ်းကြတယ်တဲ့အာယုံတစ်ခုခုတက်ဖို့ပဲပုဂ္ဂိုလ်လိုက်ပြီးတော့ကွက်သွားကွက်သွားရောဒါကြောင့်မို့ဦးဇင်းတို့တကူတဲ့ကြည်တင်တာအဖြူဒါအနိအာဒါမဖြူတဖြူလေးပါဒါသူရဲ့ feeling တိုင်းသူပြောတတ်တာဟုတ်အဲ့ကြောင့်မြင်တဲ့နေရာမှာတော့ပုဂ္ဂိုလ်တယောက်နဲ့တယောက်မတူဘူးတဲ့ဟုတ်တယ်သူပြောတာတွင်သည်တွင်သည်ဆိုတာကြက်တဲ့လူတွေ မြင်နိုင်ရင်မတူဘူးလားတူတူပဲမြင်နိုင်ရင်တူတူပဲဒါမဲ့အာယုံတူတူတူစမ်းနေပြဦးကခုတိစဉ်းစားလို့မရဘူးလူတွေမကြက်တဲ့လူတွေဘယ်ဘောကလာလဲမသိဘူးလေတွင်ဒီရဲ့ဟစ်စတိုရီပြောပြမယ်တွင်ဒီဟာဒူရကနတ်သားရဲ့နာမည်တကယ်တွင်ဒီမဟုတ်ဘူးဒူရကနတ်သားအဲ့ဒီဒူရကနတ်သားကဒီဟစ်စတိုရီပေါ့နော်ခက်တာက လူမျိုးငယ်တွေရဲ့ဟစ်စတိုရီကြတော့လူမျိုးကြီးတွေကတိတ်အသိမှန်မပြည့်ချင်ဘူးပြ။ဦးဇင်းတို့တမိုင်းလေ့လာခဲ့ဖူးတဲ့တဲ့မှာပါတာပေါ့နော်။မြတ်စွာဘုရားကတနင်္သာရီတိုင်းအခုစဉ်တနင်္သာရီတိုင်းပေါ့နော်။တနင်္သာရီတိုင်းဘယ်လိုကကြွလဲအခုမိအုံးတော်ကိုကနန်းတော်လို့ရှိတယ်။နည်းနည်းတော်လေးလာကြည့်ပေါ့နော်။အဲ့ဒီတောင်မှာဘုရားရှင်ကတရင်တုံးတယ်။ဒါဒီသူပြောမလဲသာသနာပြုမင်းတွေပေါ်လာဖို့အ
ေးပြီးတော့ဘုရားအောင်လာဖူးတယ်။ဒါပေမဲ့လှူစရာမရှိတဲ့အတွက်သူ့မှာပါတဲ့အသီးကိုလှူတာ။ဒူရကဆိုတဲ့နတ်သားလှူတဲ့အသီးမို့လို့ဒူယင်သီး။ပြီးတော့စုံဒါဆိုရှင်စုံဒါသီးဆိုတာအထက်မြန်မာနိုင်ငံမှာမရှိဘူး။ရှိကိုမရှိဘူး။အောင်မြန်မာပြည်မှာရှိတဲ့စုံဒါသီးဆိုတာပိနေတဲ့မျိုးပဲ။ပိနေတဲ့မျိုး။ဒါပေမဲ့တခြားစီရတာလည်းတခြားစီအနက်လည်းတခြားစီပိနေတဲ့မျိုးပဲ။အစံတနတာလှူတဲ့အသိမို့လို့စွန်တက်သီးလို့ပြောတော့တာ။ဒါကြောင့်မို့တနေတာတိုင်းအရင်ကဆိုရင်ဒူရကတိုင်းလို့ခေါ်တယ်။ဒါကြောင့်အဲ့မြေတကြောမှာတွေးနေတာအပေါက်တယ်။တအားပေါ်တယ်။တနေတာတိုင်းလို့ပြောလိုက်ပြီဆိုရင်ဟောဒီပါတယ်။မွန်ပြည်နယ်ဒီပြည်နယ်ဟောပါတယ်။အခုမှမွန်ပြည်နယ်ဆိုခွဲပြေးတာ။အရင်ကမွန်ပြည်နယ်ဆိုတာမရှိဘူး။တနေတာတိုင်းကမွန်ပြည်နယ်ထိပါတယ်။အဲ့ဆိုစဉ်းစားကြည့်။အဲ့ဒီနယ်လောက်ပဲတွေးသီးပေါက်တာ။တခြားနယ်မှာတွေးသီးမပေါက်ဘူး။ဆိုင်အပင်ပေါက်တဲ့မတန်ဘူးအဲ့ဒီဒွင်းသီးနဲ့ပတ်သက်ပြီးဒါကနတ်သားလှူတာကိုဖေကဒွင်းသီးစားနေတယ်အဲ့တော့စဉ်းစားကြည့်တယ်ဒွင်းသီးဆိုတဲ့အရာကိုမြင်နိုင်ရင်တူတူပဲအဲ့တော့ကြိုက်တဲ့ပုဂ္ဂိုလ်ကြတော့ဟာကြိုက်တဲ့ပုဂ္ဂိုလ်ပြောတာမကြိုက်တဲ့ပုဂ္ဂိုလ်ပြောတာမဟုတ်ဘူးကြိုက်တဲ့ပုဂ္ဂိုလ်ကြတော့သူကတွေးရအာဘာဖြစ်နေပြီလဲစားကျင်နေပြီသူကအကောင်းမြင်လားအဆိုးမြင်လားဒါမှမကြိုက်တဲ့ပုဂ္ဂိုလ်ကြတော့မြင်နိုင်ရင်ဒူလာဖီလင်းရင်ဒူလာအာယုံဒူလိုပဲစိတ်ကထူဆန်းတာအာယုံကဟိုလိုတွင်းတည်မြင်ပြီးတော့သူကဆူလိုမြင်တာမှမဟုတ်ဘူးနဲ့တွင်းတည်ပဲမြင်တာပဲလေမြင်နိုင်ရင်ဒူလိုပဲတဲ့ဒါပေမဲ့စိတ်ချင်းဒါကြောင့်မို့အာယုံဒူပြီးမဲ့စိတ်ကဆန်းကျယ်တယ်တဲ့အဲ့ဒါသူကဥပမာပေးတာဥစဉ်အခုထိနားလည်လို့မရတာဘာဖြစ်လို့အဲ့ဒွင်းတည်ကိုသူတို့မကြိုက်တာလဲအနံ့မကြိုက်တာနှောက်ပိစားပေါ့ဘာအနံ့မကောင်းလို့ဆိုပါညောင်းပုံနဲ့လို့နန်းလို့လားနန်းပါဘူးမမညောင်းပုံနဲ့လို့နန်းလို့လားနန်းပါတကယ်ကုသလားညောင်းပုံနဲ့နန်းဦးဇင်းတို့နဲ့နန်းမှာပေါ့ဘာလို့ကုသလားဝိပက်ကြောင့်ဖြစ်တဲ့သရဝတွေပဲလေဦးဇင်းကတူတူပဲဒီလူချင်းတူတူပဲဘာကွာလဲစိတ်ကွာအဲ့ဟာကိုကိုကလက်ခံလို့ကိုမရတဲ့အတွက်ဒီနိုင်ညင်းတာညင်းတဲ့အဲ့စိတ်ကလည်းမခံဘူးဒါအဲ့စိတ်ကလက်ခံရင်စင်ပြေတော့မြန်ရောဥစဉ်ဒီဟိုဥစဉ်ကြောင့်မကွင်းလေးလေးပါပေါ့နော်ကွင်းလေးလေးပါရလာတယ်အဲ့တမှာဝင်ပညာဝရဆိုတာသူကလူ widetilde မစားတတ်ဘူးကြောက်ရစားလူ widetilde မစားတတ်ဘူးအဲ့ဒါနဲ့ဒီလက်တော့ဆယ်တော့တဝယ်စင်တော့သူလူ widetilde အများကြီးတက်တာအဲ့ဒါကွင်းသုံးလာမြားတာပေါ့လူ widetilde ကောင်းတယ်ကောင်းတယ်ဆိုတော့သူကစတ်တတ်သွားတယ်ဒါပေမဲ့သူစတ်တတ်တာကိုကွင်းတာမသိဘူးဥစဉ်လည်းမသိဘူးဥစဉ်အတင်းနဲ့သွားနေတာဟုတ်တည့်ရဲ့ဘကူကဒီမော်ဒယ်
ဒီဖွင့်ပွဲကပွင့်လို့ဦးဇင်းတို့သွားတာသွားတော့ဦးဇင်းတို့ဒွေသားလေးဆိုတော့ဒွေနေချိန်မှန်တည်တာဟိုတည်တော့ဒွေတည်ကိုစပက်ရှယ်လုပ်ပေးတာအဲ့ဒါနဲ့ဝိုင်းပေါ်ရောက်လာပြီကိုင်လေးကဦးဇင်းရဲ့စိတ်ထဲမှာလည်းဒီပညာဝရမစားတတ်ဘူးကတွေ့တာဒါမှဦးဇင်းထုံးမပြောဘူးတွေ့ဒီပကံသူရှေ့ရောက်နေတာအဲ့ဒါကိုင်နာပြောတယ်အာအဲ့ကိုင်တပါးပဲတွေ့ဒီမစားတတ်တာအဲ့ဆိုသူလည်းမစားဘူ
တက်ပြီးသူ့ရှေ့ရောက်နေစားကျင်တာရားနေတာပဲတဲ့ဘုန်းကြီးကမစားတာပြောတော့ဘယ်လိုလုပ်မလဲမသိဘူးတဲ့အရင်ကသူမစားတတ်ဘူးဘာဖြစ်လို့သူစိတ်ကဒီအာယုံကိုလက်မခံဒါပေမဲ့အခုစားတတ်သွားတယ်စိတ်ကအာယုံကိုလက်ခံလိုက်တာနဲ့ဆိုပါဆိုတချို့ဒီရှာရှာပေါ်ပေါ်ကျန်ကျန်မှစားတဲ့လူတွေရှိတယ်စားစားချင်းကမရေဘူးဒါပေမဲ့စိတ်ကလက်ခံသွားတာနဲ့အဲ့အာယုံက used to ဖြစ်သွားတယ်ဆိုပါဆိုစလို့ပရမဇုံစားတဲ့အစားမစားချင်မနဲ့စားတဲ့အစားကြီးရှိကောင်းရှိနေတယ်ဒါပေမဲ့စိုင်းစိုင်းနဲ့ဘာဖြစ်လာလဲဟောသိတယ်နော်အဲ့ဒါရင်အာယုံကိုဘယ်သူကလက်ခံတာလဲစိတ်ကလက်ခံတာဒါစိတ်ကဆန်းကျက်တာသူပြောပြတာတော်တော်တူးဆန်းတယ်အာယုံမပြောဘူးဒါတာပဲတားဆက်တဲ့အစားချက်ချင်းမစားနိုင်ဘူးကိုလည်းမချက်ဘူးဒါပေမဲ့ဒီလူနဲ့ပေါင်းတဲ့ခါတိုင်းမှာအစားပဲစားနေကြရင်ကိုလည်းအာယုံပြောင်းသွားလဲပြောင်းစိတ်ကအေးအဲ့ဒါကြောင့်အာယုံယူတဲ့နေမှာစိတ်ကထူဆန်းတယ်လို့သူပြောပြတာအတူတူအချို့ကကြိုက်တယ်တဲ့တချို့ကအနံ့ကိုမကြိုက်လို့ရောနေရောစရာတို့မြင်တယ်ဒါပေမဲ့သူ့ကိုတဖြည်းဖြည်းနဲ့သေတံပေးမယ်စားလို့ပြောကြည့်ကြိုက်သူကြိုက်သွားမှာနောက်ဆိုအခွန်မှာစားမှာသူတို့ကပြီးတော့သူသိကောင်ကပုတ်ကိုခွေးနဲ့လင်းတာကကြိုက်တယ်အပုတ်ကိုဘယ်သူကြိုက်တယ်ဆိုရင်ခွေးနဲ့လင်းတာခွေးနဲ့လင်းတာပဲကြိုက်တာလူရောမကြိုက်ဘူးကြိုက်တာဟောမပြီလေအပေါ့ပဲမပြီဆိုတာကကြိုက်တာပဲလေမတူဘူးလေအာယုံကဒါကိုအတုပေါ့လို့ကိုယ်မြင်နာမဟုတ်ဘူးလေဘယ်လိုမြင်တာလဲမပြီတကယ်ပါလေအတုပါပဲဒါဆိုဆိုအတုပါမစားဘူးလားစားပါတယ်မပြီမစားဘူးပြောမှန်တယ်လေမပြီမစားပြီအတုပါမစားဘူးလားစားပါတယ်ဘာအတုပါလဲအများကြီးပဲလေဒါအတုပါလေဒါမျိုးဆိုအာယုံပြောင်းလာတာအဲ့အာယုံဘာလဲပြောင်းလာတယ်စိတ်နဲ့ပြောင်းလာတာตาป้าเนี่ยดิไส้ก็ไส้เนี่ยป้องได้ยินเยตัวละบลาบเป็นตัดดีกองเนี่ยหลุเปียวๆตู้6ท่านจောက်ดาเว้ยบลาบจ้าดุหลุเปียวๆตัดดีกองเนี่ยอ๋อตัดดีกองอ๋อหลุท่านยินตัดดีกองดาเว้ยสู้ตัวเสร็จซะเสร็จแล้วสอหลุเว้ยหลุไม่ตัดเยบูเนี่ยฉะฉิ่งอ่ะไม่ตัดเยบูบาลุเปียอ่ะดิเจิ้งเปียอ่ะอ่ะไส้กูก็บาเปียวเยตัวละกว่าตะแกหมอบูไส้ก็ละขันตัวละไส้ก็ซ้ําเจ็ดละตู้เปียวๆล่ะบาอะจ้าไส้ก็ตลอดทุซ้ําดิเด้အာယုံနဲ့ဒီကမဆိုင်ပါဘူးစိတ်နဲ့ဒီကဆိုင်တဲ့ကြောင့်သူပြောပြတာဒါကငောင်းတယ်အဲ့ဆိုကာကြည့်ကအမူရာဟုတ်ပြီနော်ပြီးတော့ခါခွေကသူ့တဘာဝကဆန်းကျက်တယ်ဩငောင်းငယ်ကကြတော့ဆန်းကျက်တဲ့အတွက်အာယုံအမျိုးမျိုးရှိတယ်ဒါ89နောက်ထပ်ကာကြည့်ကံကိလေသာတို့သည်စီးပွားသောကြောင့်စိတ်ကံကိလေသာကစီးပူတာလုံထားလို့ရတာစိတ်အဲ့စိတ်ကတခြားမဟုတ်ဘူးဝိပက်စိတ်ဝိပက်စိတ်ဆိုတာကကံကိလေသာတို့ဆက်လို့ကြည့်မယ်ဆိုရင်ပရိစ္ဆာမုနဲ့ကြည့်အဝိဇ္ဇာသင်္ခါရအဝိဇ္ဇာကကိလေသာသင်္ခါရကကံဒါမှသူကဒီမှာရေးတာကဗျာမှန်ဖြစ်နေတော့ကိလေသာကံဒါမှကံကိလေသာရေးမှရင်ဖတ်လို့ကောင်းတယ်တဘာဝကကိလေသာကံကံနဲ့ကိလေသာမတွဲရင်ဘဝမရှိဘူးတနည်းပြောရင်ဝိညာဉ်ဇာတိမရှိဘူးအဲ့ကြောင့်ဥစ္စာတို့ထိတ်ဆုံးမှရှိတဲ့အဝိဇ္ဇာနဲ့သင်္ခါရအောက်ဆုံးမှာရှိတဲ့တဏှာနဲ့ကမ္မဘဝတဏှာလည်းပဲကိလေသာအဝိဇ္ဇာလည်းပဲကိလေသာအဲ့ကြောင့်သူကကံကိလေသာဒုစိပွားတော့ကြဆိုလိုတာကံကိလေသာလို့လို့ရလာတာဘာကြောင့်လဲဆိုတော့ဝိဘေအဲ့ဒါကိုပါဟောဝိဘေစိတ်အဲ့ဝိဘေလည်းစိတ်ပဲလीအဲ့ကြောင့်အာဟိကုသလဝိဘေအာဟိအကုသလဝိဘေဟောအကုသိုလ်စိတ်ကိုလှုပ်ထားတဲ့ပုဂ္ဂိုလ်ကအကုသိုလ်ကြိုကြတဲ့အတွက်အာဟိအကုသလဝိဘေရတာလीအဲ့ဒါစိတ်တွေပဲလीဒါဇကုဝိညာဉ်သောတဝိညာဉ်ကာလဝိညာဉ်ဆိုတာဖြစ်လာတာဟိုအဲ့စိတ်ကဘာကြောင့်ဖြစ်တာလဲဆိုတော့ကံနဲ့ကိလေသာကြောင့်ဖြစ်တဲ့စိတ်အဲ့ကြောင့်ဝိဘေတည်တံသူယူတယ်ဒါဆိုရင်ကာကြည့်နဲ့ကာကြည့်ကလင့်ဖြစ်နေတယ်ဟုတ်ပြီနော်ကာကြည့်ကစံကျက်တဲ့အမူအရာရှိလို့စိတ်အဲ့ဒါကုသိုလ်အကုသိုလ်ဟုတ်ပြီနော်ကာကြည့်ကကံကိလေသာတို့စီးပွားတော့ကြောင့်စိတ်တို့ပါလေဝိပယ်ဒါတွေကိုစက်လို့လင့်လောက်တာပေါ့
고도가 글리다로 자 아주 위베미아 피나야가 칸 글리다로 시부아도 세이피 위베세고 까오데다 무슨 디비다베 하비나 비로 nga ngo sai go deibe myo myo khun pi da kan klita do di sibwa do atabo go saung da do jaw sai oh kan klita jaw ya la de khanda go saung saung pi lo sai da le be wi be be u sa ko ma de de u le kan ne ji ma so yin upa tan ba ga kan thaw ban pi ni da thaw ban pi ni da ko tu re ga a ko tu re thaw ban pi da la mho go ကုသိုလ် အကျိုးတွေ အကုသိုလ် အကျိုးတွေ က ထောက်ခံပေးတာ ဒီ ခန္ဓာ ကိုယ်ကြီး ကို ဒါပေမဲ့ အခု ခု ဦးဇင်း တို့ လုပ်နေတာ ကုသိုလ် အကုသိုလ် ဆိုတဲ့ အကြောင်းတွေ ကို လုပ်နေတာ ဒါပေမဲ့ ကို ထောက်ခံပေးတာ ကတော့ အကျိုးတွေ က ထောက်ခံပေးတယ် အဲ့ဆို ဦးဇင်း တို့ က ထောက်ခံပေးတယ် ဥပ္ပတ် ခြံတက မသိသေးဘူး အော် ယောဂ ဖြစ်မယ် နေမကောင်း ဖြစ်မယ်ဆို ဥပ္ပပိတကက သိမယ်ဆို ဥပ္ပေ အဲ ဒါပေမဲ့ ဦးဇင်း တို့ ထောက်ခံပေးနေတဲ့ ဘာ ဦးဇင်း ဆင်မပြေလို့ ယောဂ လည်း မဖြစ်သေးဘူး လေ သိလေ မတည်သေးဘူးလေဒါကြောင့်ခန္ဓာကိုယ်အတ္တဘောကိုစောင့်ရှောက်တတ်လို့ပါလေစိတ်အဲ့ဒီစိတ်ကဝိဘက်စိတ်ပဲတဲ့ကုသိုလ်ကအကုသိုလ်ကံကိလေသာတို့ကြောင့်အကျိုးဝိဘက်စိတ်တို့ဖြစ်တာပါတဲ့အကျိုးဝိဘက်တဲ့အတ္တဘောဆိုတာဆိုတဲ့လူနဲ့စတဲ့ယုတ်ခန္ဓာနံခန္ဓာအစဉ်ဖြစ်လာပြီးဝိညာဉ်ဆက်လက်တည်နေတဲ့အဲ့ဒါပရိသတ်သမားနဲ့ကြည့်မယ်ဆိုတော့သင်္ခါရပစ္စယဝိညာဏအော်ဝိညာ
ဒါဆိုရင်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 ဒါ
So say we pit there, go with Pita Mobu Yanarule, Pita, the Rujara Kriya, Zopide. At a house of the Yonan Kanda, I sent Shinny the Mia, Mimi, Mia, at a bona, Udo, Abudo, Zor, say Samia, Pitney, Mava, Bede. That's no, Matimachin, Pinny, me. That's so ye, Shin, Shinny. Ludiaga, Mati, Majin, say Pinny, are you, you may. Are you, Miss Duas, or she would? That's what Udo Pinny, me. ဒီခါနေပြီးမယ်ဆိုမှဇောကငါကျင်မယ်ဆိုတာလေပြီးမယ်ဆိုမှကွန်ဖိုင်းပြီးမှဒီငါကျင်ဆိုတော့ဒီအဲ့ဆိုမသိမကျင်ငါကျင်မဟုတ်ဘူးစောနေတာပဲလေခဲ့တာကိုကဂရုမဆိုင်ဘူးဒါဆိုဇောရှိနေကုသမရှိဘူးလားအကုသမရှိဘူးလားဒီပြောတဲ့တိုင်းဆိုတော့ပြင်ပြီးတော့ရတယ်လူတွေကပေါ်လို့အဲဆန်ဝန်ခေါ်ပြီးတော့စစ်ထွားတာနဲ့အော်ဝါတာနဲ့အဲ့ဆိုဇောတွေကကြောင်းသွားတယ်ကုသွားတယ်အကုသို့ ကျောင်းသွားမှာပေါ့ဒီတခုကြားလိုက်ပါတယ်တမိုင်းတယောက်သူရောက်လာပေါ့နော်အဲသားသမီးကိုပြောတယ်တဲ့နိုင်ရထားရင်ငါ့ကိုလာခေါ်နေပြီလို့နိုင်ရထားလာခေါ်နေဆိုတာကောင်းတာပဲလေဒါမိကဥပဒေကလို့ပေါ့ဒါမိကဥပဒေကလည်းဒီတိုင်းပဲသူကတိတက်တဲ့ရွယ်ကစပြီးတော့ကုသိုလ်တွေသူတားလုပ်တယ်အဲဆိုလူကောင်းတယောက်ပေါ့နော် ပြီးတော့ဆိုတော့သူတိနေတဲ့တော့ရန်ကားပါကိုပင့်ပြီးတော့မာတတိပဏနာတော့ကိုနားတယ်အာယုံယူတာအဲ့ဒါနဲ့လေနဲ့ရထားရလာရစိုက်တယ်နဲ့ပြချောက်ထားလာစိုက်တာဟိုတို့ကလာပါဒီတို့လာပါအဲ့ဒါသူကလက်ကနေပါအောင်ဖုန်းကြီးငါးပါးလည်းပဲနေပါအောင်ဆိုသူတို့ပြန်သွားတယ်ဘယ်လိုဆိုင်တော့ဘူးလीရှာခိုင်းမှာတော့သွားပြီပေါ့အတန်းမကြတော့မကြတာမျက်စိဖုန်းကြီးလိုက်ဖုန်းကြီးမရှိတော့ဖုန်းကြီးပဲရောက်ပြီလဲဆိ
နင်းတော့တန်တရားဖြစ်တယ်လေဟဲ့ငါပြရတော့ဒီလောက်ပုဒ်တော်လောက်ထားတာနတ်ကိုမြင်တယ်ပေါ့မဟုတ်တော့ဘူးနဲ့တူတယ်အာတကယ်ဟုတ်တာရှိတယ်ဒါ तू အခုသူခိုင်တဲ့ပုံပုံမလို့ပြနိုင်တာလေဒါမဲ့အခုဒီဒကမကြီးအဲ့လိုမပြနိုင်ဘူးတာသမီးရဲ့ငိုစံကြားတာနဲ့တာသမီးပုံမှာဆွဲတယ်ပဲပိတ်တယ်ဖြစ်သွားတာကြည့် तू ပြောတာရှင်းရှင်းလေးကုသူအခုသူဇောစိတ်အစိမ်ကဖြစ်နေမှာပဲဒါပေမဲ့ကုသူကြားတယ်မှာကုသူဝင်လို့မရဘူးအခုသူကြားတော့ကုသူဝင်လို့ကုသူပြီးမှအခုသူ तू ဇောကုန်တဲ့ကြားတယ်မှာအခုသူဝင်လို့မမရတာ तू အနန္တရတ္တိကိုစက်တိုက်ဖြစ်တယ်ကုသူဆိုကုသူဖြစ်ပြီးမှအခုသူပြန်ဝင်အခုသူဖြစ်ပြီးမှကံဆိုကျင်တော့ကုသူဇော
ပြီးတာနဲ့အကုသို့ဝင်လာတယ်အဲ့အကုသို့ဝင်မှပြီးတာဘာဖြစ်လဲပိတ်တာပြီးတာမြန်မာနိုင်ငံမှာဘာမလဲအဲ့ဒါခန္ဓာကိုယ်ခန္ဓာကိုယ်ဆိုတဲ့ဒီအရဘောဆိုတဲ့ရုပ်ခန္ဓာရှိနေသေးတယ်ယူအဲ့အရဘောနဲ့ဆက်ပြီးတော့ကုသကုသို့ဆိုတာဖြစ်နေမှာပါပဲအဲ့ဒါနဲ့ပတ်သက်ပြီးမေးဖို့တယ်ဗျာစိတ်ရဲ့အဓိပ္ပာယ်နဲ့ပတ်သက်ပြီး89 95အဲ့ဒါရောက်တော့မှတ်ထားဗျာဝိဘက်ကိုကောက်တာရယ်ဇောကောက်တာရယ်စိတ်ကိုကောက်တာရယ်ပြီးတော့ကုသအကုသို့ကောက်တာရယ်အဲ့ဒါဆိုရင်ဒီထဲမှာမှတ်မိနေကိုယ့်ကိုယ်ကြစ်ထုတ်တော့ထုတ်ရတာလည်းအဆင်ပြေတာပဲလူတွေကပဲပေါ်ထုတ်ရပေါ့ဒီထဲမှာကြည့်နေပြီးမှာမဟုတ်ဘူးပြီးတော့မြားကြီးဆိုတော့ဒီပဲဒီပဲဟိုမှန်ရမှာဒီမှာရှင်းတာအကုန်လုံးလက်မှတ်နေရှင်းတာဆိုတာအမှန်တာပေါ့စာသင်တဲ့ပုဂ္ဂိုလ်တရားနားနေပေါ်ရှင်းပြရတယ်စာဝတ်ပြတဲ့ကောင်ကဒီလိုမျိုးမဟုတ်ဘူးစိတ်ရဲ့ဒိဗ္ဗေနဲ့အရာကောင်ဒီတော့ဆိုရပြီအဲ့ဒါဒါမျိုးမကြည့်နိုင်ဘူးဆိုဘာလို့မလဲထုတ်ရေးပေါ့1 2 3 4 5အဲ့လိုထုတ်ရင်အဆင်ပြေတာပဲ3နှစ်တော့89 91 1000ပြီးတော့စိတ်ရဲ့ပကတိသဘောနဲ့ကုသိုလ်စိတ်အကုသိုလ်စိတ်ဖြစ်လာခြင်းကြောင့်စိတ်ကကုသဘာဝတိုင်းရှိတယ်လို့တဲ့ကုသကုသဘာကြောင့်ဖြစ်လာတာလဲပေါ့စိတ်ဆိုတာကပကတိသဘောကဖြူစင်ပြီးပြုတ်ပြုတ်ပြပြအယောင်ထွက်လျက်ရှိတယ်တဲ့အမှန်တာပေါ့စိတ်တန့်လေးလေးအယောင်ထွက်လျက်နေပဲဩဘာကလေအဲ့ဒါအနှောင့်ယှက်ဆိုတာဝိပဿနာဘက်ကကြည့်လို့နှောင့်ယှက်တပ္ပတဘက်ကကြည့်ရင်အကောင်ဩလက်ဒီစရာတော့ရဲ့ကြီးစုဆောက်ရှောက်မှုပေါ့နော်တို့ကညာတော့တမအဲ့မတူပါရဲ့အရိယာပုဂ္ဂိုလ်တွေလဲထူတော့ထူဆန်းတယ်ကျောင်းထဲမှာဘယ်လိုများထူဆန်းနေပါလဲဆိုတာတို့ကလူတိုင်းကဒီတိုင်းနေတာမဟုတ်ဘူးလေတပါးပါတော့တရားကျင့်တတ်တာ哦ဩဦးစင်းလေးတပါးတရားကျင့်နေကျောင်းရအကြောင်းတွေကအပြင်းထွက်နေတာထရင်ပြီးတော့တကြောင်းလုံးလင်းတိန်နေတာကံကောင်းကျင်တော့အဲ့ဒီချိန်မှာတကြောင်းလုံးအိပ်ပျော်နေလို့ပြီးတော့မုံရွာမျိုးတစ်မျိုးလုံးလည်းအိပ်ပျော်တဲ့ချိန်ပေါ်တော့ချော်ချက်ပြီးလူတွေကမြင်တော့အဲ့ကျောင်းမှာလူရပြည့်နေမှာထူဆန်းမှုလားကြည့်မှာမင်းလည်းလည်းလည်းရောအဲ့ဦးစင်းလေးကိုပြောတယ်ရှင်ပြားဒီအကြောင်းမနေပါနဲ့တော့ရှင်ပြားထွက်တော့ဒီလိုသာဆက်နေဒီကြောင်းကတာအကြည့်ပွားတာကြည့်ပွားဆိုတခြားနဲ့ကြည့်ပွားမှာမဟုတ်ဘူးတကိုးနဲ့ကြည့်ပွားတာလေသာသနာဆိုတကိုးနဲ့ကြည့်ပွားမှာမဟုတ်ဘူးတကယ်လို့သူဝနေတော့အကြောင်းထွက်နေတာဟုတ်ပါပြီသူ့ပဲကိုယ်ွယ်တော့မှာနေမုံမျိုးမျိုးတမျိုးတော့ဟာချန်တဲ့ပုဂ္ဂိုလ်ရဆွမ်းအောင်တဲ့လူရှင်မှာမဟုတ်ဘူးဒါကြောင့်သူကကိုယ်ွယ်ရအားထားရသူ့ကိုယ်သူကိုယ်ွယ်လို့ရပြီဖြစ်တဲ့အတွက်ဒီမှာမထားတော့မင်းအမြင်တခြားနေမှာတော့အထောက်တော့အဲ့လိုပြောလိုက်တာစိတ်ကတာတန်ရှင်းတယ်ဒါဆိုရင်သူ့တဘောတဘာဝရဖြူစင်ပြီးတော့ဗာလဲပြို့ပြို့ပြပြအကြောင်းထွက်လျက်ရှိပါတယ်ဒါပေမဲ့မဲ့ညစ်တဲ့လောဘစားတဲ့အာကုသို့စိတ်တွေတို့နဲ့ရှင်တဲ့အခါဒါဆိုရင်စိတ်ကသူ့သူနေလို့မရဘူးဘုသူနဲ့တော့တော့ပေါ့စိတ်တွေစိတ်နဲ့တော့ပေါ့တယ်အဲ့ကြောင့်သူကသံပြုတ်တာပစ္စည်းရောစတရောခန္ဓာအရုပိနောအញ្ញမြန်သံပြုတ်တာပစ္စည်းနာပစ္စည်းရောနံခန္ဓာလေးပါခွဲလို့ကိုမရပါဘူးဝိညာဉ်ဝိညာဉ်ရဲ့ခန္ဓာပြီးတော့သင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာအဲ့ခန္ဓာ၄ပါးခွဲလို့မရဘူးဒါမှခွဲလို့မရလို့ဆိုမယ်ငင်းကောင်းရင်ကွဲတယ်ဗျဒါဝိညာဉ်ပဲဒါဝိညာဉ်ပဲဒါသင်္ခါရပဲဒါသင်္ခါရပဲဆိုပါစို့ပြောစလို့သင်္ညာနဲ့ဆက်ပြီးတော့မှတ်ခွက်ကြည့်အောင်မျက်စိနဲ့မှိတ်တော့တရားထိုင်နေလို့ဆိုပါစို့အဲ့ဆိုခန္ဓာကိုယ်တစ်ပြည့်ပြည့်နဲ့နားကျင်တာလေနားတာကျင်တာသူမသိဘူးလားသိပါရဲ့သိတယ်ရိုးရိုးသိရင်ဝိညာဉ်နားတာကိုမှတ်နေရင်တင်ညာတချို့ရှိမှာနားတယ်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 မှတ်တာမရှိဘူးလားအဲ့ကြောင့်ဝိညာဉ်မဟုတ်တော့ဘူးတင်ညာဖြစ်သွားတယ်ဟုတ်ပြီနော်ပြီးတော့သူနားတာကိုမခံစားမိဘူးလားအဲ့ဒါဘာသဘောဝေဒနာအဲ့ဆိုသူပြောင်းနေစိတ်မပေါ်ဘူးလားစိတ်တော့မဟုတ်ခါတာတကယ်ကပါလေတင်ခါတဲ့ခန္ဓာအပြောင်းကျင်စိတ်ပေါက်လာတယ်ဒါပေမဲ့အဲ့ဒါဖြစ်နေတာကိုကမသိဘူးသူ့သူဖြစ်တဲ့တင်ကိုဖြစ်တဲ့တင်တာမဟုတ်ဘူးသူ့တဘာဝတိုင်းဖြစ်တာခန္ဓာလေးပါဖြစ်နေတယ်ဒါပေမဲ့ဘယ်ခန္ဓာပါဆိုကိုကမသိဘူးလေဉာဏ်ကောင်းရင်ဒါဘယ်ခန္ဓာဖြစ်သွားလဲဘယ်ခန္ဓာဖြစ်သွားဘယ်ခန္ဓာဖြစ်သွားဆိုကိုယ်သွားတာဒါဉာဏ်နဲ့ဆိုင်တာ哦အဲကြောင့်သူ့သဘောသဘာဝညာပြုတ်ပြုတ်ပြပြဖြူတဲ့အကြောင်းရှိပေမဲ့လို့သူ့ကိုမဲငင်းအောင်လုပ်ပေးတတ်တဲ့လောဘစတဲ့စိတ်သစ်တွေနဲ့ပွားရှင်တဲ့အခါမှာအာကုသိုလ်စိတ်ဖြစ်ပြီးတော့ဖြူစင်တဲ့တတ္တစတဲ့ကုသိုလ်စိတ်သစ်နဲ့ရှင်ပဲဆိုတော့ကုသိုလ်ဖြစ်ရောမင်းရတဲ့အကုသိုလ်နဲ့ရှင်းမယ်ဆိုရင်အကုသိုလ်ဖြစ်ရောတဲ့ပြီးတော့လာပြီးဥမာဘိဝါရီယဟောမှာတနည်းမှာပြပါပါပြောပြတာလေအဘိဝါရီယဘာသိတဲ့မှာလဲဘိဝါရီယရှိခိုးတဲ့ဆိုတာအထူးအပြင်ရှိခိုး၍ဟူသည်မိကတော့ရှိခိုးပါတယ်သူအဘိဝါရီယဒီကဝါရီယဆိုရှိခိုးတာပဲအဘိကထူးထူးဆန်းဆန်း
ทุกๆเส้นๆชิโก้เนี่ยบ่รู้ว่าหาเผ่อดาโตตัวชิโก้เนี่ยปกโกเนี่ยทุกๆเส้นชิโก้มาปรมาโซเสดนาดีบ่มาจุบิดาตัวเผ่อบิดานี่ชิโก้เนี่ยปกโกทายไปยามมาจุยามเด้เด้น่ะมาจุยามเด้พี่รออุบะบิแล้วก็อุบิเสดก็กั่นโหต้าเม็ดเด้จุดากั่นดาบ่ရှိบ่พี่รอตีดาบ่ရှိบ่เด้ถ้าเป็นไอ้หนูบ่ရှိบ่ด้วยอ่ะตัวปะเปลี่ยนตีบ่เนี่ยชิโก้บ่เนี่ยตัวปะเนี่ยเข้าไปเนาะ ผมมาก็ท้าแม่ไส้ท้าเนี่ยชิโก้แกปกโกอกูว่าชิโก้เนี่ยป้องเส้นตัวเปลี่ยนๆไปเลยอภิวาทีอ่ะหอบีวาทีอ่ะชิโก้น่ะอภิก็ทุทุเส้นๆทุทุเส้นๆชิโก้เลยตัวบ่เผ่อดาเลยจ้าวโลชิโก้ดาเลยบ่ฮอดเออแต่คราวเนี่ยจ้าวโลชิโก้ดาสิเด้แล้วฉิยาดิอ่ะอโจเมียผู้พอมากูอ่ะต้าจิญญูเลยอ่ะดิอะไรอ่ะกูตัวอ่ะกูตัวเลยนะ ไม่อยากพูดจุ่มไม่อยากพูดพี่น้องนั่นเป็นเนี่ยแล้วกูรู้ยี่สิบกูจริงคลิปที่สิได้มาหน้าโมบิโร่ยังตาตาสิกูนั่นดิอะไรแบบจูไม่อยากพูดพอพี่น้องแล้วกูจีตัวพี่แล้วกูโก้เปลี่ยนจีเจ้าลูกสิกูได้มีพี่เสียบุลูกจีลูกสิกูได้มีพี่เสียบุอุ้ยสิ่งนี้มันมาดูตรงนี้ลาบะลูกจีลูกสิกูได้มีอะไรพันเจ้าตัวพี่อ่ะตัวเนี่ยบริสิทธิ์เลยปะลูกจีลูกจะรู้ได้จริงหรือ จะทุ่มเต็มไปนะพี่ยามาโมเป็นเนี่ยทุบบัวลูจิลีลูจิพายอยากทุ่มเต็มไปกี่สาพี่ยามบอกว่าเนี่ยมาละบัวไอ้มาละจะทุ่มทับกันเลยแต่สมมติเราช่วยมึงพี่ยามาตัวมึงพี่ยามบอกเนาะบริโกจ้าเนี่ยลูจิเนี่ยสั่นได้เนี่ยตัววิโดยาชิโก้เนี่ยนะถ้าทุ่มชิโก้เดือดร้อนชิโก้เดือดร้อนเบียวลูกอยากอภิวาดียาโมตัวเบียวละอภิวาดียาอภิวาดียาโมยิ่งไปส่งมาจูมาปีนั่นมาปีนั่นตัวกาวันมุมาปีกู อุบาบิเลก็อุบิเสดกามาพี่อาตุกาวันโมมาบีนั่นโมตัวปีนั่นเด็กชิโก้บงชิโก้นี่ก็ตัวเบี้ยละเอาไปเนาะไอ้ส่วนนี้นับเป็นนี่มันส่วนจีจังบัวแล้วก็ดูยี่สิบกูจริงพามาบลูจิมาเนี่ยแต่อุ้งสิโนตันดีทารอเจ้าลูกชิโก้ดามิเนลงวะไม่พิเศษเนี่ยตัวช่วยส่วนนี้มีบ้างกูเจ้าลูกเจ้าเด็กจะมีมีชีเดนเนาะตัวมีอะไรแค่มาเจ้าลูกเลยเจ้าดาเบ้ ตัวช่วยเช่าโลเจ้าได้สิเดเช่าโลเจ้าได้โมบูตัวช่วยมันย้อมมาสู่โลเจ้าได้สิเดไอ้สิพงศ์สิงห์ตัวเราอ่างมีชิโก้เส้นตัวมีพิมพ์มาบาลีมันก้าวเท้าบาบูเลยสิชิโก้ยังอะไรเจ้าได้เว้ยพัสดุตัวกาลีบริโดว่าเด็กก็โดนนั่นได้ชีวิตเราเจ้าได้สุดโดนตัดเส้นพิมพ์มาบูตัวกาลีเว้ยเจ้าได้เว้ยตัวช่วยสิเดตัวมีพิมพ์ขันมาสู่โลพงศ์สิงห์ยังเลยสิโก้เลยเฮียสิยังเลยสิโก้เลยจูมีอ่ะ อ่ะพี่ลูกตัวทุกจ้าจ้ามีสิโก้ดอกเอาไปเนาะพี่ดอกลูกจีนอ่ะมิวมิวเว้ยไอ้สามคนเอาเงินลูกสามคนอย่างสัจเจติมีสิโก้เนี่ยสามคนเอาเงินสัจเจติพี่สิโก้เนี่ยพี่สิโก้มาพี่ดอกมิวเดลีได้อยู่ยะแต่กูลาสาระขอเลยเปียลาบะกูลาสาระกูลาสาระส่วนมิวเดลีส่วนส่วนที่เราไม่ กระเด็งอ่ะโบราณบาลีแต่แกโบราณบาลีสุดละจะจำบอกกูยังมีบ้างอ่ะโบราณบาลีอย่างจีทันลูกอาศัยบ้านอยู่กันเลยโบราณบาลีอยู่ที่ไหนอาศัยเราไม่ชอบไม่ชอบได้กูเลยแต่ถ้าอู้ดอสอ๋อไม่ทรีไทม์เซนวันทูทรีทันเลยอะไรตัวเช็คเช็คจู่ยาวบุจ้องไม่ชอบแต่กูน่าสาระมีบ้างอ่ะลูกนี่ลูกต้องมีบ้างขันลูกต้องมีบ้างจะคุกคุกไปลูกอ่ะก็ boy ถ้าชิโมแค่หน้าบ้านลาบ้าไปเลยมีบ้านเจ้าเองไปยาไปเลยมิวโยเซนายาเองยาเราเองกูละแล้วส่วนส่วนนั้นจีจีมีมารีนั่นสิคนนั้นไม่ใช่กูละใช่เลยหน้าบ้านเลยกูน่าสาระจะช่วยชาติโมกุช่องดูเอ็มว่าไม่ใช่เหรอกูที่องค์ที่อยู่ลีเอ็มว่าไม่ใช่กูบ้านมิวโยเซนแต่กูพี่ต้องมาสู้รู้แล้วส่วนป้องมันสิคนนี้อะไรจะรับมาเลยไม่อยากที่ตัวเลยแล้วโมเป็นได้ท่าไรสิบวันเดียวส่วนนี้ ลาบะดีเลยอารมณ์มวยอ่ะงามไม่ไปอยู่ด่าโมโดกุลาสาระแต่กูมาจูบมีชีกูจูบไม่ดีแต่สมมติหนึ่งงานมาไอ้เบียร์ลาบะกุลาสาระน่าบ่เลยแต่ในงานน้องเช่นนี้นะพี่ว่ามาอ่านอะไรอ่ะมันเลวแต่มิวส์เนี่ยบีกว่าดีอ่ะพี่กูมาพี่กับผมมาบีไหนมาบีไหนดีกว่ามาจูบมาบีกูแต่มาจูบดูจีน่ะตัวใหญ่ๆทั้งตัวรู้ไหมดูจีน่ะเพราะรู้ตัวใหญ่มาโร่สามตีดูมาตัวสามตีส่วนเจนดีเลยเบียร์ มีอะไรเบ้กูพอชิบอ่ะกินเราอยู่ยูทีส่วนด้วยล่ะด้วยล่ะ
จ้าโลเลมอบูโลเจโลเลมอบูโกมยูยูยาจ้าลุดาเลมอบเนกายาดวาระวะซีดวาระลุดวาระกันจีตะเฉเดมอบูตองเจเอ้อราโหซินโหวะตะชั่วอ้างาโยตีดาเวดีแทนแจ่นนี่ดาชีดีเดเมย่าโหกายาดวาระมอบาโลตะชั่วชีเดลิอ้างาตู้บาเซนเนรันโมราโยตีดาเวลิเมย่าโหบาโลมาเลละอ๋อเฉียงเอ้อรากายาดวาระ ရှင်မမြဘူးဆိုအကြောင်းဘုဒ္ဓံဓမ္မတံငါသမောနမောဘုဒ္ဓံဓမ္မတံဓမ္မတံငါတာပြီးတော့တချို့စရင်နမောတတဘဂဝတ္တအရဟတ္တသမ္မာသမ္ဗုဒ္ဓတ္တဆိုမှဒါနဲ့မရသေးဘူးမနောကံစိတ်ထဲမှာအကုသို့ကင်းပြီးတော့ကြောင်းမှုမရှိရဘူးလူကျင်တာမရှိရဘူးတိပိလောမှာ၃ချက်ပေါင်းမှာအပိဝါရီယအဲ့တော့ဆိုလို့ကိုယ်ကိုပြန်ကြည့် တော့ရဲ့ပြဖို့လွယ်လားဆိုတော့မလွယ်ဘူးလွယ်လို့ကိုယ်ကရှိခိုးလိုက်တာပဲလေဘုံနိုင်ဟာဒါအချင်းဖြစ်နေအဲ့ဒါပါလေကုလာစာရာဖျက်ရှိရတော့ရှိခိုးပေါ့ဘာမှမလဲဘူးလေဘာဖြစ်လို့အချင်းဖြစ်နေလို့တကယ်တကယ်အဘိဝါဒီရလားမဟုတ်ဝါဒီရတော့ဟုတ်တယ်အဘိဝါဒီရတော့မဟုတ်အဘိဝါဒီရမဟုတ်ရင်တော့အကျိုးမမြောက်ဘူးနဲ့အခုဆိုဆိုလို့တည်သွားပြီလေဟောဒါမျိုးအကျိုးရတဲ့လို့ဆိုအဘိဝ
ကျွန်တော်ကတော့ဒီနေ့ကျွန်တော်တို့ရဲ့ပေါင်းမှုတွေရှိခိုးအဲ့ဆိုအကျိုးကရမှာမယ်အဲ့ဒါဘိဝါဒီယဘာတိတ္တမှာပါတဲ့ဘိဝါဒီယဆိုဒီဖိနေရှင်းဖွင့်ပေးတာအဲ့ဆိုဘိဝါဒီယရှိခိုးတဲ့ဆိုတာဘယ်လိုရှိခိုးတာပြောတာလေးတဲ့မေးဖို့တယ်ဗျာ 고ျိုးများတယ်ဗျာဒါလေးတော့ဆိုပြင်ပြီးတော့နေမှာအဲ့ဂျာထဲမှာတစ်ခါပြန်လာစေတဲ့အခန့်ကြီးအပိဝါဒီယာအဲ့ဒါအစားရတဲ့ပြရမှာလीဒါမဲ့ဦးဇင်းတို့ဒီစာပါဠိစာမသိရင်ဒါဒီတိုင်းမျိုးဆိုတော့မှတ်နေမှာပဲနောက်ဆိုရင်ကိုကသိသွားပြီဆိုရင်သူ့အကန့်နဲ့သူ့မှတ်တာအဲ့ဆိုရင်ဘယ်ကလာတယ်ဘယ်ချက်ကို definition point ဆိုကိုသိသွားပြောတာလွယ်တယ်ပြီးတော့စေတဲ့စိတ်မှာအမြဲရှင် Talo sedede, ta sedi bom sedi gambele, sedede zua seda zura la sedele, ika ma shina sedede adu shina, adanyo sedema miye shino sedede, tomo sedema mi bilo sedebo chelelo sedede, ta ozen yuda ma riya moni babi, oramana moni da zon lera biora, lera zua miya la biora. စေတသိက်ဟာစိတ်မရှိရင်လုံးဝမဖြစ်နိုင်ပါဘူးတဲ့စိတ်နဲ့กินပြီးလဲပဲအာယုံကိုယူနေဆိုရင်မရှိပါဘူးတဲ့ဥပမာပြောမယ်ဆိုရင်စိတ်ဟာတန့်ရှင်းတဲ့ရေစီလို့နဲ့တူရတဲ့စေတသိက်ကတော့စေးအယောင်မျိုးစုံနဲ့တူတဲ့အယောင်မျိုးစုံစေးရေးချက်ဖို့တန့်ရှင်းတဲ့ရေစီမပိုင်အယောင်ချင်ချင်းကိစ္စကိုမလုပ်နိုင်ပါဘူးတဲ့ဥစဉ်လို့စေးချက်တာကိစ္စပေါ့နော်စေသိက်ဆိုအယောင်ပါပဲတဲ့ဒါပေမဲ
ရေးဆွဲလို့ရတာပါတဲ့ရေနဲ့စီကိုကြတော့တို့လိုလိုလိမ့်ချက်လို့လည်းရနေတဲ့ဒါကြောင့်စိတ်ကစိတ္တိမပါပဲလေအာယုံကိုယူနေတယ်ဒါပေမဲ့စိတ္တိကြတော့စိတ်မရှိဘဲနဲ့မဖြစ်နိုင်ဘူးတဲ့ပြီးတော့ရော့ဖောက်ပြန်တဲ့တော့ကြောင့်ရော့ဒါကဒီပိတံတနည်းအချမ်းပူစားတဲ့စံကျင်ပဲအကြောင်းလို့ကြောင့်ရှေးရုပ်စင်းနဲ့မတူအောင်နောက်ရုပ်စင်းရင်ထင်းထင်းရှားရှားဖြစ်ဖြစ်ပြောင်းလဲဖောက်ပြန်တ
အရင်ကအေးတယ်ထိုင်ထိုင်နဲ့နှွေးလာတယ်ပူလာတယ်အာထိုင်ထိုင်နဲ့နှွေးလာတယ်ပူလာတယ်တပိနဲ့ကြာရင်အေးလာတယ်အမြဲတမ်းပြောင်းလိုက်တာအရှိနဲ့တော့ညီညောမှုမရှိဘူးအဲကြောင့်ရှေးဥစဉ်နဲ့နောက်စဉ်မတူဘဲနဲ့ပြောင်းလဲနေတာပါခေါ်ရောမေးဘူးတယ်ဗျာ85 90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 
phi phe phao bian piao mae ni de twe yok mi de ma mi de me de na bo de nan dwe ya le be piao le ni da o piao le de lo pyo ji ta so yin nan dwe ya le piao le ni da phi de twe nan dwe ko le be yok lo pyo ma bo
နန်တရားတို့ရဲ့ဖြစ်ဖြစ်ဖောက်ပြန်မှုဟာတိမ်မွေးပြီးတော့မထင်ရှားဘူးတဲ့ထင်ရှားတဲ့ဖောက်ပြန်မှုကိုပဲရုပ်လို့ခေါ်ရတာတဲ့အဲ့ဒါကြောင့်နန်ကိုရုပ်လို့ပြောလို့ဒါဆိုနန်ကပြည့်ပြည့်မရှိဘူးလားဆိုတော့ရှိတယ်ဒါပေမဲ့မထင်ရှားဘူးမထင်ရှားတာပြောစရာဘူးဘယ်လို့မပြီးလဲဘယ်တော့ပဲအောင်စိုက်ကြီးနေကြီးနေရုပ်ရုပ်ဖြစ်တာပြက်တာဟိုတာကိုငှန့်ကြည့်လို့နန်တော့ ဘလို့ဖြစ်သွားမဲ့ဘုံမသိလိုက်ဘူးဘလို့ပြက်ပြက်သွားမဲ့လည်းမသိလိုက်ဘူးတာပဲညံနေပြောတာပါအဲဘုဒ္ဓနာညံအကောင်းတော့တည်တယ်ဗျာသူကသူကတည်လို့ပဲဥရိယမယညံဆိုတာပါလားလीပြီးတော့ဘင်ကညံဆိုတာပါလीအဲ့ဒါဘုဒ္ဓနာညံတဲ့မှာရတာအဲကြောင့်မထင်ရှားတဲ့ဖောက်ပြန်မှုကိုရုပ်လို့ခေါ်လို့မရပါဘူးတဲ့ထင်ရှားတဲ့ဖောက်ပြန်မှုကိုသာရုပ်လို့ခေါ်တာဖြစ်တဲ့အတွက်နန်းကိုရုပ်လို့ခေါ်
ဘူးတဲ့60ခွန်2000 2006ဖောက်ပြတ်တဲ့သဘောရှိလို့ရုပ်လို့ခေါ်ရင်နံလဲဖောက်ပြတ်တာမဟုတ်လို့နံကိုရုပ်ခေါ်သင်မခေါ်သင်မေးဘူးတဲ့ဗျာမခေါ်သင်ပါဘူးမထင်ရှားတဲ့ဖောက်ပြတ်မှုကိုရုပ်လို့ခေါ်လို့မရတဲ့ထင်ရှားတဲ့ဖောက်ပြတ်မှုကိုပဲရုပ်လို့ခေါ်တာမဟုတ်လို့နံကိုရုပ်လို့ခေါ်လို့မရပါတဲ့အဲ့ဒါ60ခွန်2000 2006ဟုတ်ပြီမထင်ရှားတဲ့ဖောက်ပြန်မှုကိုရုပ်လို့ခေါ်လို့မရဘူးဆိုရင်လာမယ်တော့တဲ့မထင်ရှားတဲ့ဖောက်ပြန်မှုရှိသေးတယ်ထင်ရှားတဲ့ဖောက်ပြန်မှုကိုရုပ်လို့ဆိုမယ်ပြောမယ်ဆိုရင်ပေါ့ရူပမြမပုံမှာထင်ရှားတဲ့အချမ်းဘူးမရှိဘူးမရှိတဲ့ရုပ်မရှိဘူးလို့မှန်ရမှာလားဒါမေးစံဖြစ်တာတဲ့တဲ့ရူပမြမပြမအလွန်ကဲနှိမ့်ဆက်နှင်းပတ်တတ်တဲ့အေးဘူးမရှိပေမဲ့လို့ချိမြောက်တတ်တဲ့ချိမြောက်တော့ပါလေလိုချင်တဲ့အရာဒါကြောင့်တော့ပီတိဒုက္ခနဲ့ဘာဖြစ်နေလဲငြင်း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 နေတာလေဒါသူကြိုက်တယ်လေမကြိုက်တဲ့အပူအေးမရှိမယ်ကြိုက်တဲ့အပူအေးတော့ရှိနေတယ်တဲ့ဒါကြောင့်မို့အလိုရှိတဲ့အေးတဲ့အပူတဲ့ရှိနေသေးလို့တဲ့ဖောက်ပြန်တဲ့သဘောမှာမလွန်ဆန်နိုင်တဲ့အတွေ့ရူပပုံမှာဖြစ်နေတဲ့ရုပ်ကိုလည်းပဲရုပ်လို့ခေါ်ရတာပါပဲတဲ့ဒါဆိုရင်သူကမထင်ရှားမှာမဟုတ်ဘူးမထင်ရှားတာမှန်ပေမဲ့လို့လူကျင်တဲ့အပူအေးလေးရှိနေတဲ့ဆိုရင်တော့မှရုပ်ပဲဒါဆိုနံမပွေးရှိတယ်မရှိဘူးနံမပွေးမရှိဘူးလေဘယ်လိုသတ်ရှိမှာတော့လူကျင်တဲ့အပူအေးဖြစ်ပြီးဘယ်လိုကျင်တဲ့အပူအေးဖြစ်မရှိဘူးနံမဒါဆိုအပူအေးရှိရင်ပါရှိတယ်ရုပ်ရှိတယ်အာဓာတ်လေးပါမဟုတ်ဘူးလေးပါရှိရင်ရုပ်ရှိတယ်မဘိုးလေးပါရှိရင်ရမရှိဘူးနံမမဘိုးလေးပါရှိလားမရှိဘူးလေအဲ့ဒါကိုစတော့လိုလည်းမှန်လားမဘိုးလေးပါရှိရင်မဘိုးလေးပါမှာသူကအပူအေးပြောရင်ပါလေတေဇောတဲ့လေထင်ရှားရင်လည်းပဲတေဇောမထင်ရှားလည်းပဲတေဇောဒါဆိုရင်ပတိအဘောတေဇောဘောရဆိုဒယ်လီဘာရှိနေရင်ရုပ်မရှိရင်ရမဟုတ်ဘူးဒါဆိုနံမမရှိဘူးအဲ့ဒါလိုလည်းမှန်ပေါ့အဲ့ဒါမေးဖို့တယ်ဗျာ85နဲ့90ကပြမပြမရုပ်ကိုရှိတဲ့ရုပ်ကိုကြတော့နုညံ့တဲ့အတွက်ရုပ်လုံးကိုခေါ်ရဘူးလားခေါ်ရပါလေတဲ့ရှိမြောက်အပ်တဲ့အေးတဲ့တော့လို့ရှိတဲ့အေးတဲ့အခုတဲ့ရှိနေလို့ပါတဲ့ပြီးတော့နိဗ္ဗာန်တဲ့နိဗ္ဗာန်နိဗ္ဗာန်ဟော85နဲ့90ခွန်85 90ခွန်နိဗ္ဗာန်ဘဝငယ်ဘဝကြီးကိုဖွဲ့တဲ့ထုတ်တဲ့တော့ဝါနောဆိုတော့တဏမထမြောက်တတ်တော့ကြောင့်နိဗ္ဗာန်လုံးဝတဏမရှိဘူးတဲ့အသေးပြပြအကြီးပြပြတချို့ကအကြီးကြီးကိုမလိုချင်မဲ့သေးသေးလေးကိုလိုချင်နေတတ်တယ်သေးတာကြီးတာတွေဘာမှမဆန်းဘူးတဲ့ဘယ်ဟာမှလိုချင်တဲ့စိတ်မရှိတာနိဗ္ဗာန်ပဲတဲ့ဒါကြောင့်နိဝါနဝါနကတဏနိကမရှိတာသေးတာကြီးတာတချို့ကကောင်းတာဆိုတာရှိသေးတယ်ဆိုတာမလို့မလိုချင်တာအဲ့ဒါကိုနိဝါဏပြောမလားမရဘူးတချို့ကြတော့သိတာမလို့မလို့ခြင်းတာတချို့ကြတော့ကြည်တာမလို့မလို့ခြင်းတာမလို့ခြင်းဘူးလို့ပြောယုံနေတော့နိဗ္ဗာန်ပြောလို့မရဘူးတဲ့တဏ္ဏလုံးဝမရှိမှနိဗ္ဗာန်ကိုခေါ်လို့ရပါတယ်တဲ့တနည်းရာဂစတဲ့မိအပေါင်းဤငိအေးချောင်းဖြစ်လို့နိဗ္ဗာန်ရာဂလို့ပြောရင်ရာဂဒေါသမောဟပါပဲလိုခြင်းမှုလည်းမရှိဘူးလိုခြင်းမှုမီးလည်းကင်းတယ်ပြီးတော့မကျင်းနှမှုမိလဲกินတယ်ပြီးတော့မသိမှုမိလဲกินပြီးတော့ငြင်းချမ်းနေလို့သူ့ကိုနိဗ္ဗာန်ကိုခေါ်ရတဲ့အဲ့ဒါမေးဖို့တဲ့နိဗ္ဗာန်က87 85
Yonan quare, says it a day, Nabin, don't you are all? Name Yogaro, Yo, that's me, Nan Bremanet, Yogremet. That's a puppy no neighbor, not so much at all. Nanin doing, says it a day, Nabin, Yogu are Mali, Nanin to do it. Was it a family man, they was in Yobe Mali? Can say Udu are. For a man, but do any pity. Say that Udu of the Ibia. Say that I didn't tie. Can I impede out of the yard? Can I bet you must have it? Prison is a prison is a Uber. Hobby Prison is a Uber Bio Balam, Tilam. I'm a baby. Udu. I'm a second with him a bit. Prama boy, that's a synergy. Do a pretty, but Prama boy, Mali. Prama boy, hope you know, Uber, my feeder, say that. As we twenty, Udu and Pidali. Take us Udu in your mob, can Udu say Arab your mob? Pajan to do less or do a Nanjin to do. Hope you know, I don't can say Kalen Nambe, say there, Nambe. Pido Yogi do that, Udu, Ara. Adimale. The guest we want, Nanin to ye. A ye says that they neighbor, Job Yodinamo, Babylon, neighbor, no summer, Yora lay. Chama Babylon, Joe and Canal lay. Cagat that middle ball and muscle. And my Nandia Jin to red, says that they be neighbor, go in Yabima, Yogo, Yapin, be men loaded. Says that they yo do ye, Chomiazola, neighbor made it. Says that they machoin, neighbor more bully. Those are not chow my neighbor of Bureau Yara, Okanaja, says the chowy neighbor of Bureau, Yomucho by pinning my ball. Yomucho was in him. At the end of the day, neighbor Yoni Mali. Horama, busy and pinama. Then your dogs are not choma. Says the chowna le, Miabo. Your chowna le, your choy, Aruba. Says the choy, at the end of the day. As I said, the yo choy, Koyo, don't let a marshal. I can't show you the door. Sister, they choked down, neighbor, your children, neighbor, was in the lobby. You know, sister, they your own shitty daddy. Neighbor, they were weeping in my wall. The wall on the Timari, I'm a camel, hold on that. As in the permanent dia, Liba, be the lobby, and not tell La Roma, yeah, as in him, who my kidney, yeah, Loba Lady, Lama. At the beauty, this year, I do love my wall. All that you would have known. Lama, not a lama, Algaha, and Yoroma, a poor Piashi go beyond it, Molo, Pramadia, Diva, Bionim, Algaha, Saint Lobe, Larama, who say bang of your say benchy, Jimmy, Dima, who bole me. Horamna, Loba was a pit day, blue pit that pit the letter, Piana, my ball, oh, and your dear chicken, the Rosimian in it. Mimi do Gangonzoa, Jaka de Boami uncle. Tatana would chip it, chimney, top banded, the garden pit be. ตําราจิเมียผิดเดดิละตมานิปัญญาเมียโหจิตน้อมพี่รอเนิบันโหเมียหม่อปุญไหนดอตรอก้อมเมียผิดจักบาสิกองตะดี